Ela me engaba. Tiniga. Tenya lasa con yeni. Teno yembra. Mana ben la shuli saba. An yeni ben la shuli saba. Alo me engaba. Yeni ben la shuli ba. Ro. Teno no pio que de lube. Janzi ribo. Rao ne sete kune. Anam tengi ma janzi riga. Sente pieni bi. Ro. Messi poi na poi in piedi. Ti capio genera, messi poi na poi in piedi. Cavaggi gule dro, voila lo ya lavi. Ti senne tu madru nenga negari gule pignari da ten lai lai bi. Tu nenga negari gule voila la, moglu shamu di leu di bi. E anni bi di pignari di Facebook di YouTube di Google e anni le. Tru, di ni pignari di tu più bi, tru e poi ya ti mudine tu. Ti lavi, tru ni pignari le la mi lavi. Però, Gabaji ma papian di le gavanning and ibulu two ten di le, anashining and yabulu le, zuratruti call the lavi. Però, di Erichema ninga in the Maria, Biogina, Bioni ratata. Non di hiu, two cordine, yin, ja eighty jawai, got a me jansi diga, through a Gabaji si jawne, two, Gabaji ma pipian di le, globalization, Biro, Gabaji ma pipian di le, di Hong Kong. Sanabia within my Jandaria Usamu Tilo Shamu, Tony Legame, the Globe, the Tonberry Usame, the Sudan Aid, the Jazzy Usame, Globalization, my Yadu Punim, Patabi, the Edifice, Lo Shamudi, Luki, Lo Shamudi, now send it, Drogo Island, Nanganagago, Tuajabi, and Nanganagau Pasanji Luria Tuabiro, the Facebook page, the Taubido, Uma Sweden and Jow. Europa jang, America jang, biro, alokan Queensland ya jang, no, di, buama belusi dan ya dia mesure jang, pasan belusi ya mesure jang, eram yuri di online ada biar ni le serupati di le poh ni bi, ini ada sesuatu ati pinjari le yasi ni bi, ya di tak tu pinjari le kebadi mah belusi lah, biro, belu awmi ni bi le surau le terua, lelap mi ni bi, ero, jansi ni ka. Sendipianibi. Kabajine to Kabalungemia, Kabajanzi, Janzimiane to the Tade Pianibi. Ero, she yo, do you call the Anashin Sime, yes, Moody, go through Amulara, Udru Nangamule, the cha, Janzimia Kedu, Drule, Lulu, Latuala, Jin, and Lushajin, and Trupua, go through Yeti Janari. No, a young lego, Lujin Labi. Elo need Amiane, Sendipianide, a chain. เอลูพี่ละได้เฉยมาตะคาดีดิโมคราซีอี้หลุช้าหมู่มาได้จันซีลุงเหงเลยมาดออีตินซามองโนอู้ซองเดจันซีลุงเหงเลยก็ชื่อแดงอยู่ยောက်นี่ไปแล้วดออีตินซามองตุยเนี่ยไงหลุช้าหมู่ดิโนช้าหมู่ดิแล้วตรุเยกုံเย็ดดิแล้วตะไนงานลงมาลุงเหงกုံเย็ดดิปอเนาะดีนะสัตติยาสุเป็นแลอยู่แลงานนี่ปอปอกละได้ตะไนงานลงมาชื่อแดตายินทาญีกုံมองลงมาเนี่ยสุดแดตายินทาจันซีคลีนเนี่ยเนี่ยตรุดิ ချိတ်ဆက်မှုတွေရှိနေပြီ။ဒါမှသူတို့ဒီအရင်ဒီကြားနိုင်ငံမှာလူကုန်ကူးခံရတဲ့ဒီကျုံဝဲဖြစ်တဲ့ဒီမြန်မာနိုင်ငံသားတွေကိစ္စကိုဖော်ပြလိုက်တဲ့ဒီဒီတချင်တိုင်းသူဂျန်စီဒီတရင်တောက်ရဲ့ကဘာမှာဆူရတဲ့ကိစ္စတွေဒါမျိုးကိစ္စတွေအားလုံးကအားလုံးကရှေ့တန်းရောက်လာပြီ။အဲပြောချင်တာက ရဲ့ဘယ်လူအဖွဲ့အစည်းတွေရဲ့လူငယ်ပိုင်းဆိုင်ရာဂျန်စီတွေရဲ့လှုပ်ရှားမှုကရှေ့တန်းကိုရောက်နေပြီ။အဲဒီချိန်မှာလည်းနိုင်ငံတွင်းမှာလည်းသူတို့လွတ်လပ်စွာသွားကြပြီးသူတို့ဒီတွင်ကြပြီးသူတို့ကမျှော်လင့်ချက်တွေရှိကြပြီ။အဲ့လိုအနေထားကနေ2017မှာအာနာသိမ့်ပွဲကြီးပေါ်လာတယ်။မပေါ်ခင်မှာ2020ရွေးကောက်ပွဲမှာအဲ့ဒီဂျန်စီတွေကပဲသူတို့လူချင်းနဲ့အပြောင်းလဲသူတို့ဘဝတွေအတွက်အန်အေ
အမေစုအနေနဲ့တော့လကောင်းသူတို့ကအားကိုးလိုက်ကြပြီပုံယုံပြီးတော့သူတို့မဲပေးလိုက်ပြီအဲ့တော့သူတို့ကယုံကြည်နေမဲပေးလိုက်တဲ့ဟာကိုလူယူလိုက်တယ်2021ရေကောက်ပွဲအာနာအာဖေဗိုတီရနေအာနာသိဝဲဖြစ်လိုက်ခြင်းမှာသူတို့ကိုဒေါသတွေထွက်စေတယ်မကြည်မနက်တွေဖြစ်စေတယ်အဲ့ရဒီမှာသူတို့လှုပ်ရှားမှုတွေကနေပြီးတော့ဆန္ဒပြပွဲတွေဖြစ်ပြီးသူတို့ကိုတနက်ရက်ပြဖမ်းဆီးတယ်နှိမ်ချပြီးပြောဆိုတယ်မခံမရနိုင်ဖြစ်အောင်တရေရက်ကောင်ထွက်ခဲ့လို့ပြောလာတဲ့အခါမှာအဲ့ရဒီမှာသူတို့ရဲ့
ကျန်စည်းတွေရဲ့လူငယ်တွေရဲ့စိတ်ဓာတ်နဲ့ပြန်လဲတုတ်ပြန်မှုဖြစ်ပြီအဲ့ဒါဟာ88နဲ့ပို့တယ်သူရဲ့သူတဲမှာသိထားတဲ့အသည့်သူတို့ရင်ဆိုင်ဖြတ်တန်းခဲ့တဲ့ဘွားဟာ88မှာကအပိတ်ကြီးမတူဘူးအဲ့ဒီအသည့်ကနေဒီနေ့မျိုးတော်လာရေးဟာအရှင်ဟုတခုနဲ့ဂျန်စည်းတွေရဲ့ဥဆောင်မှုနဲ့ဂျန်စည်းတွေရဲ့အများဆုံးပူပေါင်းပါဝင်မှုနဲ့ဒီနေ့ဒီအနေထားကိုရောက်ပြီးဆရာနာရှင်ပေါ်မှာမြင်တဲ့အမြင်အားလုံးကိုပြောင်းပြောင်းပြန်လှန်ပြတာအဲ့ဒီပြောင်းပြန်လှန်ပြကနေပြီးတော့ကြောက်ခေကိုမှောက်ပြစ်ဆိုတဲ့စကားလုံးကြီးအဲ့ဒီကနေတစေသူတို့ဟာတည်ရလားဆိုတည်ရလားတည်ရလားဆိုတဲ့စိန်ခေါ်မှုတွေကနေဒီလူငယ်လေးတွေကရှေ့တန်းကိုရောက်လာတာအဲ့ဒီဟာမြေဦးတော်လိုက်ရဲ့အဓိကမောင်းနေအားပဲအမေဒီနေရာမှာတခုပြောစရာရှိတာက Novo Campaign နဲ့ NLD ကိုတိုက်ခတ်ခဲ့တဲ့အဖွဲ့တွေကအန်ယူကောက်ပွဲပြီးတဲ့အချိန်ကနေအာနာသိမ်းတဲ့အချိန်ထိပါဇက်တွေပိတ်သွားတယ်သူတို့Novo Campaign မအောင်မြင်ဘူးပြည်သူက NLD ကိုရွေးချယ်လိုက်ခဲ့မှာခဏစွန့်အားသွားတယ်အာနာသိမ်းပြီးတဲ့အချိန်မှာဒီလူတွေအလုံးကဒီဆန္ဒပြပွဲတွေဖြစ်တဲ့အချိန်မှာအကုန်လုံးငုံရှူသွားတယ်အမေအနာသိပြီးပြီးအန်ယူဂျီဖွဲ့ပြီးပြီးအန်ယူဂျီကိုပြန်လဲတိုက်ခိုက်ဖို့အတွက်အဲ့ဒီ Novo Campaign လုပ်ခဲ့တယ် NLD ကိုတောက်လျှောက် Ranger ပဋိပက္ခကိုအကြောင်းပြပြီး NLD နဲ့တောင်ဆန်းစုကြည်ကိုတောက်လျှောက်မျက်မှောင်ကျိုးခဲ့ပြီးတော့နိုင်ငံရေးအရာတိုက်ခိုက်ခဲ့ကြတယ်အဲ့ဒီ Novo Campaign ကိုဦးဆောင်ခဲ့တဲ့လူတွေဟာရောက်ပွဲပြီးကာလအနာသိင်းတဲ့အချိန်အနာသိင်းပြီးကာလအချိန်မှာပြန်လဲပြောင်းသွားပြီဒီနေ့အန်ယူဂျီပြန်ပေါ်လာပြီးအန်ယူဂျီမှာစတင်ပြီးဝေဖန်မှုတွေဖြစ်တဲ့အချိန်မှာအဲ့ဒီလူတွေကရှေ့တန်းကိုပြန်ရောက်လာပြီးအန်ယူဂျီကိုတိုက်ခိုက်တဲ့လူတွေအဖြစ်အန်ယူဂျီကိုဝေဖန်တဲ့လူအဖြစ်အန်အေဒီကိုဝေဖန်တဲ့လူအဖြစ်ငိုတွေကသူတို့ရက်တည်ထားတဲ့စောင့်ဖို့အတိုင်း Novo Campaign အတိုင်း No NUG No NLD ဆိုနဲ့ပြန်ပေါ်လာကြပြီဒီနေ့NUG ကိုဥဆောင်ပြီးတိုက်ခိုက်နေတဲ့လူတွေဒီနေ့ NLD ကိုဥဆောင်တိုက်ခိုက်နေတဲ့လူတွေဟာတစ်ချိန်တုန်းက2020ရွေးကောက်ပွဲမှာဒေါ်စန်းစုကြည်ကိုရွေးရပြိပခါနဲ့ပတ်သက်ပြီးမကျေနပ်လို့တိုက်ခိုက်နေတဲ့လူတွေအဲ့ဒီဘိုးဗျာပြိပခါကိုအကြောင်းပြပြီး Novo Campaign အနေနဲ့ NLD ကိုမဲမပေးဖို့ဒီမိုကရေစီပါတီမဟုတ်ပါဘူးဆိုပြီးတော့ယက်တီခဲ့တဲ့သူတွေလှုပ်ဆော်ခဲ့တဲ့သူတွေ NLD ပါတီကိုအပုတ်ချခဲ့တဲ့သူတွေအဲ့လူတွေအားလုံးဟာဒီကောက်ပွဲ90နိုဝင်ဘာလကနေအာနာသိမ့်တဲ့အချိန်ထိပါဝါတယ်အာနာသိမ့်ပြီးတော့ဆန္ဒပြပွဲတွေဖြစ်ပြီးတော့ပြေကျခတ်ကြတဲ့အချိန်မှာလည်းပျောက်သွားတယ် NUG ပေါ်လာပြီးမှ NUG ကနေတစ်ဆင့်မှဆိုပြီးဝေပေးငွေယူရင်းနဲ့ကိစ္စတွေပြန်လုံလာပြီးတဲ့အချိန်ကျမှ NUG ကိုတိုက်ခိုက်ဖို့အတွက်အဲ့ဒီအုပ်စုကအုံနေခြင်းနဲ့ပြန်ပေါ်လာတာဒီလူတွေပဲဒီလူတွေပဲအဲ့ဒါကလေဒီနေ့နိုင်ငံကြီးဖြစ်စင်မှာထူကြတဲ့ပြဿနာတစ်ခုပဲ။ဒါပေမဲ့မနေ့ဟိုနေ့ကကျွန်တော်တင်ပြပေးသလိုပဲ NUG ဟာသူ့လုပ်သူဆက်လုပ်တယ်။ဒေါ်လိုင်းသမားတွေသူ့လက်စုလုပ်တယ်။နိုင်ငံတော်ကိုစီးရုံးမှုတွေအစိုးရတစ်ခုနဲ့ထိတိုက်တွေးဖို့အတွက်ဆေးရနာရှင်ကိုစင်ခေါ်ဖို့အတွက်အစိုးရတစ်ခုဖွဲ့ရတယ်။အဲ့ဒီအစိုးရကအုပ်ချုပ်ရေးရန်တရားတွေတည်ဆောက်ဖို့အတွက်လုပ်ရတယ်။အဲ့တော့တိုင်းသားဒေသတွေမှာလုပ်လို့မရတဲ့အခါကျတော့ငကူဒေသတွေမှာလုပ်ကြတယ်။လုပ်ကြတဲ့အခါကျတော့အဲ့ဒီပုံစံတိုင်းအကောင့်တွေပေါ်ဖို့ကြိုးစားတယ်အဲ့ဒီအချိန်မှာဒေတာမှာရှိတဲ့လူတွေကလက်မခံဘူးလက်မခံဘူးကလည်းပြစ်ပကဖြစ်တယ်ဒါပေမဲ့ငကိုတိဆောက်ထားတဲ့ NUG ရဲ့ရွေချက်နဲ့ဒေါ်လန်ကြီးရဲ့ရွေချက်ရဲ့ NUG ကသူ့လူကိုသူဆက်လုံးမှာဒါတွေဟာဒီနေ့ဖြစ်ပြနေတဲ့အနေအထားများပဲအဲ့တော့အဲ့ဒီဖြစ်ပြနေတဲ့အနေအထားများကနေဂျန်နဲ့ဟာတွေကတော့ပို့ပြီးတော့ရှုပ်ထွေးပွေလီတယ်။ဘာကြောင့်လဲ။ဒိုင်းသားတွေကသူ့ရဲ့သူတို့ရဲ့ယဉ်ကျေးချက်တွေသူတို့ရဲ့ပြည်ဒေသအနေအထားတွေသူတို့ရဲ့နောက်ခံ background တွေနဲ့သူတို့ဟာသူတို့ကြိုးစားကြတယ်။အဲ့တော့သူတို့ကသူတို့ကြိုးစားကြတယ်။ NUG ကလည်းသူ့ရဲ့ရည်မှန်းချက်ပန်းတိုင်းအတွက်ကြိုးစားတယ်။အချို့ရည်ရန်တွေကပေါ်ဖို့အတွက်သူတိဆောက်တယ်။
နဂိုရဲကနေဆက်ဒေတာတစ်ခုမှာပဲလှုပ်ပြီးတော့အဲအန်တစင်မှာတစင်သွားမလားဆိုတဲ့ဟာကိုပယ်ချလိုက်ပြီးတော့တနိုင်ငံလုံးကိုလွတ်မြောက်ဖို့ဒီပိုင်းနဲ့လုပ်မယ်ဆိုတဲ့လမ်းကြောင်းကို UNG ကရွေးချယ်လိုက်တာနဂိုကလမ်းကြောင်းတစ်ခုစဉ်းစားတာနေဆက်ဒေတာတစ်ခုမှာအတီးပြူပြီးအဲအန်နေမှာတရားဝင်အစိုးရအနေနဲ့တိုက်မလားဆိုတဲ့ဟာကပယ်ချလိုက်တယ်ဘာဖြစ်လို့လဲအဲလိုသွားလို့ရင်လေစက်ကောင်စီကအတိမမပြုပဲလာပြီးပုံကျဲနေမှာဖြစ်တဲ့အတွက်တနိုင်ငံလုံးကိုဒီပိုင်းနဲ့ရှင်းတာပဲကောင်းမယ်ဆိုတဲ့ရွေးချယ်ကဒီ UNG ကချင်းကတ်တာအဲ့တော့ energy ကချင်းကတဲ့နေရာမှာဘယ်လိုပုံစံနဲ့ချင်းကရလဲဒေတာတိုင်းမှာပုံကံမှုဖြစ်နေအောင်လုပ်ရမှာပါပြောချင်တာကဒေတာတိုင်းမှာ UG တွေနဲ့သူတို့ကိုစစ်တပ်ကိုထောက်ခံနေကြတဲ့လူများအားလုံးကိုနှိမ်နင်းမှုကိစ္စရပ်ကိုစာမသားလင်းတနိုင်ငံလုံးကိုလှုပ်လို့ရမှာဖြစ်တဲ့အတွက်အဲ့ဒါကိုစာလုပ်ရတာပြောချင်တာကစစ်တပ်ကသူကိုတော်လာတဲ့လူများအားလုံးကိုနှီးပေါင်းစုံနဲ့အရေးယူတယ်။ NGO ကလည်းစစ်တပ်ကိုစိန်ခေါ်တဲ့အစိုးရဖြစ်တဲ့အတွက်စစ်တပ်ကိုထောက်ခံတဲ့လူများအားလုံးကိုလည်းနှီးပေါင်းစုံနဲ့အရေးယူဖို့အတွက်ကြိုးစားရတော့တာ။အဲ့တော့ဒီနေရာမှာစစ်တပ်ကကြတော့သူ့ကိုပုတ်ကန်နေတဲ့လူများကိုပုတ်ထီပုတ်မမျိုးစုံတက်ပြီးထောက်လင်းရေးကတစင်လာရောက်ဖန်ခံပြီးထောင်ထဲထည့်တာ။ NGO မှာကအဲ့လိုလုပ်နိုင်တဲ့အနေအထားမရှိဘူး။မရှိသေးဘူး။ဒါဆိုရင်စစ်တပ်ကိုထောက်ခံနေတဲ့လူများအားလုံးကိုအရေးယူဖို့စစ်တပ်ဘက်ကလူတွေကိုအရေးယူဖို့လုပ်တဲ့နေရာမှာတခြားနိလန့်ကိုရွေးချယ်ရတယ်။အဲ့လိုရွေးချယ်တဲ့နေရာမှာလည်းအကြမ်းဖက်လူအဖွဲ့အစည်းမဖြစ်ရလေအောင်တရားဥပဒေပေါင်းတွင်းကနေပဲလှုပ်ဆောင်ဖို့လိုအပ်လာတယ်။အဲ့ဒါကိုသတိထားပြီးလှုပ်ဆောင်ရတော့တာ။အဲ့တော့နောက်ဆုံးကြတော့စစ်တပ်ကလည်းတော်လိုင်းရေးကိုထောက်ခံတဲ့လူတွေနဲ့တော်လိုင်းရေးနဲ့ဝေးကွာအောင်လုပ်ဖို့ကြိုးစားသလို NUG ကလည်းစစ်တပ်ကိုထောက်ခံတဲ့လူတွေနဲ့စစ်တပ်နဲ့ဝေးကွာဖို့ကြိုးစားရတာပဲ။အဲ့တော့စစ်တပ်ကတော့အကြောက်တရားတွေနဲ့ချင်းချောက်တွေဖျက်ဆီးတယ်၊ဘွားကိုဖျက်ဆီးပစ်တယ်၊တပ်ဖြတ်ပစ်တယ်နီးနဲ့သုံးတယ်။ NUG ကတော့တရားဥပဒေဆိုတာကြီးကနေတဆင့်သွားဖို့ကြိုးစားတယ်။အဲ့ဒီကြိုးစားတဲ့နေရာမှာဝိဝါဒကွဲမှုတွေအများကြီးရှိတယ်။ကျောင်းနာကဒလန်ချင်းလင်းကိစ္စတွေအရေးယူတဲ့ကိစ္စတွေအုပ်ကြီးတွေကိစ္စတွေနောက်ပြီးတော့ဒီစက်တက်နဲ့ပတ်သက်တဲ့ခရိုနီခရိုပြားတွေကိစ္စတွေဒါမျိုးသွားတဲ့အခါမှာနှစ်ဖက်လုံးကတော့သူနီသူဟာနဲ့အရေးယူရမှာပဲအဲ့လိုအရေးမယူဘူးဆိုရင်လေစက်တက်ကိုထောက်ခံတဲ့လူတွေကပို့ပြီးအတင်းရဲလာပြီးစက်တက်ကြီးဒီစနစ်ကြီးအာနာရှင်စနစ်ကြီးပြုတ်ဒီပို့ပြီးတင်းရဲအောင်လုပ်မှာဖြစ်တဲ့အတွက်အဲ့လူတွေကိုအာနာရှင်စနစ်ကနေဝေးကွာအောင်လုပ်မှတာလေအာနာရှင်စနစ်ကိုဖြိုဖျက်အောင်လုပ်လို့ရမှာ။ဒုနီလေးကောင်ပဲအာနာရှင်များဘက်ကလည်းဒီနွေဦးတော်လိုက်လှုပ်ရှားမှုတွေကိုထောက်ခံတဲ့လူတွေနဲ့ပါဝင်တဲ့လူကိုအင်အားချင်းနေအောင်လုပ်မှသူ့ကိုသူ့ရဲ့ရန်သူဖြစ်တဲ့လူတွေပျောက်ပြတ်သွားမှသူအာနာဆက်မင်းမှာ။အဲ့ဒါဒီနှစ်ဖက်လုံးရဲ့ဘလုံးပွဲသဘောတရားနဲ့ပြောရင်ပြိုင်ပွဲပဲ။အဲ့တော့အဲ့လိုပြိုင်တဲ့နေရာမှာစိတ်ဓာတ်ရေးရာရ NUG ရဲ့တရားဝင်ရှင်ပြိုင်မှုကိုပြည်သူကထောက်ခံတယ်။ NUG တရားဝင်ရှင်ပြိုင်မှုဖြစ်နေတယ်ဆိုတာကိုကမ္ဘာကြီးကထောက်ခံလာအောင်နှီးမျိုးစုံနဲ့စ조사ရတာ။အဲ့တော့နောက်ဆုံး NUG ရဲ့လှုပ်ဆောင်မှုတွေနဲ့လှုပ်ရက်များကိုနိုင်ငံတကာကတရားဝင်အသိမှတ်ပြုပြီးတန်းတူကြီးတူကြီးလို့အသိမှတ်မပြုပေမဲ့လေမကန့်ကွက်ထားဘူး။အားပေးထားတယ်support လုပ်ထားတယ်ဝိုင်းရံပေးထားတယ်ဒီအဆင့်ကိုကျွန်တော်တို့ရရှိထားတယ်အဲ့တော့သူတို့ကကိုနဲ့ပြိုင်ပွဲကြီးဖြစ်တယ်အဲ့ဒီအချိန်မှာဂျန်စီးတွေကကြာရနေရတာဒီပါဝင်ပြီးတယ်တချို့တွေကတော့တက်မတော်တီအမြဲတမ်းတက်မတော်ထဲမှာဝင်ပါတယ်တချို့တွေကကိုနေကိုဟန်အစုဖွဲ့များနေအတူကနာတော့ကအာနာရှင်ရှင်းလင်းရေးလုပ်ငန်းပေါ့အာနာရှင်ဒီဘက်ကလူတွေကိုအေးအေးရေးလုပ်ငန်းတွေကိုလှုပ်ဆောင်ကြတယ်တချို့တွေကကြတော့မြို့ပေါ်မှာအာနာရှင်ရဲ့လက်နက်ကန်ရန်တရားကြီးကိုချင်းချောက်နိုင်ဖို့အတွက်လှုပ်ဆောင်ကြတယ်အဲ့တော့လှုပ်ဆောင်တဲ့ပုံစံချင်းဟာမတူဘူးအဲ့တော့တူးချင်းတစ်ဖွဲ့ချင်းလှုပ်ဆောင်တာလည်းရှိတယ် NUG ရဲ့ဥဆောင်မှုအောင်နေသွားတာလည်းရှိတယ်လို့မဟုတ်ရင်ပုဂ္ဂိုလ်တူတယောက်ရဲ့ဥဆောင်မှုနဲ့ပံ့ပိုးမှုတွေနဲ့သွားတာလည်းရှိတယ်နှီးမျိုးစုံနဲ့သွားနေကြတာအဲ့တော့သွားနေကြတဲ့နေရာမှာနောက်ဆုံး
energy လောက်ဆောင်မှုကိုတူးချင်းတယောက်ချင်းပုဂ္ဂိုလ်များရဲ့လောက်ဆောင်မှုကိုတူးတယောက်ရဲ့ဥဆောင်မှုနဲ့သူတို့အဖွဲ့အားလောက်ဆောင်မှုအားလုံးအရာဒီ၃နှစ်တာကာလမှာငကိုရေမှန်းချက်ပန်းတိုင်ဖြစ်တဲ့အာနာရှင်ကိုထောက်ခံနေတဲ့လူများကိုအာနာရှင်များကိုပေါ်ပေါ်တည်တည်မထောက်ခံရေးလာအောင်အာနာရှင်ကိုထောက်ခံနေတဲ့လူများကိုအနေရှိလာအောင်အေးအေးယူနိုင်အောင်ပြီးတော့အာနာရှင်ရဲ့ရန်ရည်တွေဖြစ်တဲ့မြို့နယ်ရေစခန်းများထောင်လိုက်ရေစခန်းများရုံးဌာနများစစ်စခန်းများတပ်ရင်းတပ်ဖွဲ့များအဲ့ဒါတွေအားလုံးကိုအာနာရှင်ဘက်ကလူတွေယုံကြည်မဲ့လာအောင်နောက်တစ်ဆင့်ပြောရရင်သူတို့ဘဝတွေမလုံးမကျုံဖြစ်လာအောင်အေးအေးယူပေးနိုင်လာတယ်အာနာရှိလာနိုင်တယ်ဒုသမုတ်တော်လိုင်းအဖွဲ့များကိုအထင်မသေးရတော့ဘဲအားကိုးလာခြင်းလာအောင်ဒီ၃နှစ်အတွင်းမှာလှုပ်ဆောင်လာနိုင်တယ်အဲ့ဒီလှုပ်ဆောင်မှုဟာဂျန်စီးတွေအားလုံးပါတယ်ပြည်သူတွေအားလုံးပါတယ်အဲ့ဒီအဖွဲ့အစည်းအသက်အသီးသီးမှရှိတဲ့တကယ်တမ်းချင်းချောင်းနေတဲ့အာနာရှင်ကိုအေးအေးယူနေကြတော့ယူကြည်များအားလုံးပါတယ်ရှေ့တန်းမှာတကယ်တိုက်ခိုက်နေတဲ့သူတွေအားလုံးပါတယ်ပြောချင်တာအေးအေးရဲ့အောင်ပွဲဟာအာနာရှင်ရဲ့ရန်ကုန်မှာရှိတဲ့တပ်ကိုထိတ်လန့်စေတယ်ကိုကဲ့ရဲ့အောင်ပွဲဟာဘကိုးမှာရှိတဲ့တပ်ကိုထိတ်လန့်စေတယ်တအောင်ပလောင်ရဲ့အောင်ပွဲဟာမန္တလေးမှာရှိတဲ့တက်ကိုထိတ်လန့်စေတယ်အဲ့ဒီလူတွေရဲ့အောင်ပွဲတွေအားလုံးဟာအာနာရှင်ရဲ့တောက်တိုင်တွေကိုထိတ်လန့်စေတယ်ဒါလည်းမျိုးဆက်ဆံမှုတွေနဲ့လူဦးတော်လန်ကြီးဟာလှုပ်ဆောင်လာကိုတွေ့ရတယ်အဲ့တော့ဒါကအားလုံးကိုသွားနေတာဒါဆိုရင်အဲ့ဒီအားလုံးကိုသွားနေတဲ့လူအားလုံးဟာအားလုံးဒီသူ့လို့သူ့လို့နေလို့ဒီအဆင့်ကိုရောက်လာတာပဲဒါပေမဲ့ဒေဂူရဲကနိုဗိုကမ်ပိန်းသမားတွေကြိုးစင်တာက2020ရွေးကောက်ပွဲမတိုင်ခင်မှာ NLD ကိုရဲရဲဆက်ဆက်ပြောပြီး NLD ရဲ့ရင်းချာအပေါ်မှာရက်တီပုကိုလုံးဝသဘောမကျတဲ့သူများ NLD ကိုအမုန်းတီးမုန်းနေကြတဲ့သူများ NLD ကိုလုံးဝလက်မခံတဲ့သူများတို့ဒီမဟုတ် NLD ကိုရန်ရင်ရွယ်ချက်အရာမဲမပေးဖို့စီယုံကြတဲ့သူများအဲ့ဒီဒီကလည်းအာနာရှင်ကိုမဲပေးခိုင်းတာမဟုတ်သူတို့ပါတီတွေကိုသူတို့ကိုမဲပေးဖို့စီယုံနေကြတဲ့သူများတချို့ကလည်းအာနာရှင်ဘက်ကမွေးထားပြီး NLD ကိုတောက်လျှောက်တောင်းဆန်းစုကြည်ကိုကိုယ်သိကချပြီး ICJ နဲ့တူတူမြန်မာနိုင်ငံမှာ NLD ပါတီအာနာမရပဲစစ်ကောင်စီနဲ့တခြားနိုင်ငံပါတီတွေအာနာရဖို့တိုက်ခိုက်ခဲ့ကြတဲ့သူများအဲ့ဒီအုပ်စုတစုကဒီနေ့ကျွန်တော်တို့ရဲ့မြေဦးတော်လိုင်းရေးဥဆောင်မှုနဲ့ပတ်သက်ပြီးအငင်းပွားပွေဖြစ်နေတဲ့ကိစ္စရဲ့များကိုပြန်လဲအခွင့်အရေးယူပြီးအဲ့ဒီအုပ်စုတွေအားလုံးတမိုင်းချောင်းရှိတယ်အခုပြောနေတဲ့လူထဲမှာအဲ့ဒီချိန်ကတိုက်ခတ်ခဲ့တဲ့လူအကုန်တမိုင်းချောင်းရှိတယ်ရုပ်ောက်ဝဲမတိုင်ခင်ကနိုဗိုကမ်ပိန်းနဲ့သူတို့ဘယ်လိုပြောခဲ့သလဲ NLD ကိုဘယ်လိုပြောခဲ့သလဲထိုနည်းလကောင်းမယ်NLD ကိုမဲမပေးဘူးဘယ်လိုပြောထောင်ဆန်းစုကြည်ကိုဘယ်လိုပြောခဲ့တယ်လဲ NLD အဲ့ဒီလူတွေအားလုံးဟာသူတို့တမိုင်းကြောင်ရှိပြီးသားသူတို့ရဲ့ဗီဒီယိုတွေ live တွေလည်းရှိပြီးသားနာမည်ကြီးတွေလည်းဖြစ်ပြီးသားဒီလူတွေအားလုံးဒီနေ့အုံနဲ့ဂျင်းနဲ့ပြန်ပေါ်လာပြီး NUG နဲ့ CRPH ကိုတိုက်ခဲ့တော့တာပဲအဲ့တော့ဒါလည်းတပြိုင်တည်းဖြစ်နေတာတခါရွေးကောက်ပွဲနဲ့အတူအာနာသိမ့်မှုနဲ့အတူနေဆက်ကိုရောက်ရှိလာတဲ့ဒီထဲမှာလေစားရောက်တဲ့ကအန်ယူဂျီရဲ့ဥဆောင်မှုအန်ယူဂျီရဲ့ဥဆောင်မှုကနေပြည်သူတွေရဲ့ပေးပအောင်မှုကနေထိုင်ပြီးတော့ NLD ကိုအဲ့ဒီအချိန်တည်းကနေဆက်မှာထိုင်ပြီးဒုတိယမနေဆက်မှာလက်လက်ကိုင်းလက်လက်နေမြေမှာလက်ရှိမြေမဲဆောက်မှာလက်ရှိမြေထိုင်ပြီးတောက်လျှောက် NLD ကိုတိုက်ခိုက်နေတဲ့သူများNLD ရဲ့ပုံကိုရတူးချင်းအာနာများကိုတိုက်ခိုက်နေကြတဲ့သူများ NLD ကိုထောက်ပံ့ဝန်းရံပေးနေတဲ့ထောက်ပံ့များကိုတိုက်ခိုက်နေကြတဲ့သူများအဲရနေတဆင့် NUG ကိုတိုက်ခိုက်နေကြတဲ့သူများအဲ့ဒီမျိုးတော်လိုင်းရဲ့ဖြစ်ပြီးနေဆက်ကိုရောက်ရှိလာတဲ့သူတွေမှာကိုပါလာကြတယ်
ပြောချင်တာကຫນွေဥတော်လာရေးနေအတူအဲ့ဒီလူအုပ်စုတစုကလည်းပါလာကြတယ်ဆိုအုပ်စုနှစ်စုရှိနေပြီနောက်ထပ်အုပ်စုတစုရှိပါတယ်နောက်ထပ်အုပ်စုတစုကတော့မြေပြင်ကိုလာခဲ့ပါဆိုတဲ့ပြောနေကြတယ်သူများကိုနီကိုဟာနဲ့နေဆက်ကိုရောက်ရှိလာကြတယ်ကိုနီကိုဟာနဲ့စူးစားကြတဲ့အခါမှာအဆင်မပြေကြဘူးအဆင်မပြေတဲ့အခါကျတော့ဘသူတရားမှအကူအညီမရပဲအခက်အခဲတွေဖြစ်နေကြတဲ့သူတွေကအန်ယူဂျီနဲ့ချိတ်ဆက်လို့မရပဲအန်ယူဂျီကလည်းသူတို့ကိုအကြောင်းမျိုးမျိုးကြောင့်လက်မခံကြတဲ့အခါမှာဒုသီမဟုတ်ရင်လေသူတို့ကိုယ်တိုင်ကလည်းမပူပေါင်းကျင်တဲ့အခါမှာအဲ့ဒီအုပ်စုတစုကလည်းအန်ယူဂျီကိုမချိမနှက်ဖြစ်ပြီးတိုက်ခိုက်နေကြတဲ့အုပ်စုတစုလည်းရှိတယ်နောက်ထပ်အုပ်စုတစုရှိသေးတယ်အန်ယူဂျီကိုလည်းအပြစ်မပြောဘူးအန်ယူဂျီနဲ့လည်းသူတို့ပူပေါင်းနိုင်ဖို့အတွက်လက်လက်မမီဘူးသူတို့ကသူတို့ဒေသဆိုင်ရာအဖွဲ့အစည်းများနဲ့ချိတ်ဆက်ပြီးသူတို့ကျတော့ပေါ်သူတို့ရက်တည်နေပြီးသူတို့ဒီအုပ်စုတွေသေးတာဖြစ်တဲ့အတွက်သူတို့လည်းဘယ်တက်စကန်မှမတိုက်နိုင်ဘူး။ဘာလို့သူတို့အင်အားနေတယ်။သူတို့ဒီစစ်တပ်ရဲ့တပ်ရင်းတစ်ခုကိုသွားချင်းချဖို့နေတာရက်စကန်တစ်ခုကိုသွားတိုက်ဖို့တော့အင်အားကမလွယ်ဘူး။အဲ့လိုမျိုးလူတွေကလည်းအန်ယူဂျီကိုအန်ယူဂျီကအသုံးမချလို့တော်လိုင်းကြီးကြာနေတာဖြစ်တဲ့သူတို့ကဒုက္ခရောပြီးဒုက္ခရောက်နေတယ်ဆိုပြီးအန်ယူဂျီကိုမကြည်လင်ကြတဲ့လူတွေမကြည်နေကြတဲ့လူတွေအုပ်စုတစုလည်းရှိတယ်။ဒါပေမဲ့အဲ့ဒီအုပ်စုတွေအားလုံးအဆုံးကိုကျွန်တော်တို့ကကက်တဂိုရီခွဲလိုက်ရရင်အားလုံးကပြည်သူပဲ။အားလုံးကနိုင်ငံသားတွေပဲ။အားလုံးကတော်လိုင်းကြီးမှာတူတူတူဟန်နဲ့ပါနေတာ။အဲ့တော့အန်ယူဂျီကိုတိုက်ခိုက်တဲ့လူတွေကလည်းတော်လိုင်းကြီးအောင်မယ်လို့ပဲပြောနေတာ။တော်လိုင်းကြီးကိုပဲအားပေးနေတာ။တော်လိုင်းကြီးကမနေ့ပြန်အောင်မယ်တစ်ဘက်ကအောင်မယ်လို့ပဲပြောပြီးတော့အန်ယူဂျီကိုတိုက်ခိုက်တာ။NLD ကိုတိုက်ခိုက်နေတဲ့လူတွေကိုတော့က노ဖို့ကံမိသမားတွေ NUG ကိုတိုက်ခိုက်နေတဲ့လူတွေကလည်းတော်လိုင်းအောင်မယ်ပဲပြောနေတာ NUG လောက်တာအသုံးမချလို့မအောင်တာဘသူလို့လို့အသုံးချတော့အောင်မယ်လို့တော့သူမပြောဘူး NUG အသုံးမချလို့မအောင်တာ NUG အသုံးမချလို့ဖယ်ရှားလိုက်မှအောင်မှာအဲ့ဒီအုပ်စုတစုလည်းရှိတယ်နောက်တစ်ခုခဏတော့ကကိုအဖွဲ့တွေနဲ့ကို NUG နဲ့အဆက်အသွယ်မရတဲ့အဖွဲ့တွေကလေသူတို့အခုလို့ဒုက္ခရောက်နေတာသူတို့အခုလိုဦးရင်းဖြစ်နေရတာအားလုံးတော်လိုင်းကြီးကြာနေရတာဟာလို့ energy ဥဆောင်တာတော့မကြတော့ energy မှာလူတွေမကောင်းလို့ဒီလူတွေဖယ်ပေးမှရမယ်ဆိုပြီးတော့အမြင်လဲတူတယ်။နောက်အုပ်စုတစု energy နဲ့လည်းမပါမနိုင်ဘူးသူကသူလည်းရက်တည်ပြီးတော့သူတို့လည်းအဆင်မပြေဘူးသူတို့ပြည်သူကလည်းမသိတော့အကူကြီးလည်းအရဘူးခက်ခဲနေတယ်ဘသူဘယ်ဖွဲ့မှလည်းသူတို့ကိုမပေါင်းသိမ်းခြင်းတဲ့အခါမှာသူတို့ကလည်းသူတို့အဲ့လိုဒုက္ခရောက်နေတာ energy အသုံးမကျလို့ဖြစ်သွားပြန်တယ်။နောက်အုပ်စုတစုတော်လိုင်းစတဲ့ကနေဆက်ကိုအတူတူရောက်လာပြီးမှစတဲ့ကကို NUG ကိုလည်းမဖွဲ့ဘူး NUG ကိုတောက်လျှောက်ဝေဖန်တယ် NLD ကလူတွေကိုသူက NLD ကလူတွေကိုအတွင်းသိသိတဲ့လူတွေပေါ့ NLD ကလူတွေကိုအသေးစိတ်တယောက်ချင်းကိုအပုတ်ချတယ်ပြီးဝေဖန်တယ်တိုက်ခိုက်တယ်အဲ့ဒါကြီး NUG ကိုတိုက်ခိုက်နေတယ်ဒီသူတို့တွေကလည်းတော်လိုင်းအောင်ကိုအောင်ပါမင်းအောင်လိုင်းစနစ်စစ်အာဏာရှင်စနစ်ကျဆုံးပါဒါပေမဲ့အခုလိုတော်လိုင်းကြာနေရတာအဲ့ဒီ NUG အသုံးကျလို့အဲ့တော့အဲ့လိုအပြင်ကွဲရတဲ့အုပ်စု၅စု၆စုမှာသူတို့မှာဘုံသဘောတူညီတဲ့တကူရှိတယ်။အဲ့ဒါပါလေ။တော်လိုင်းကြီးအောင်အောင်ပဲ။တော်လိုင်းကြီးကြာနေတာ NUG အသုံးမချလို့ NUG ဖယ်ရှားလိုက်ရင်အဲ့ဒီဘုံသဘောတူညီအဲ့ဒီအုပ်စု၅စု၆စုကလောဝါချင်းရိုက်သွားတယ်။တော်လိုင်းကြီးမှာအဓိက NUG ရဲ့အတိုက်ခံအုပ်စုဖြစ်သွားတယ်။အဲ့တော့အဲ့ဒီအုပ်စုတွေအားလုံးရဲ့ကန်ဆွဲထားတာတစ်ချက်လည်းတူတယ်။မြေပြင်ကိုလာရမယ်။မြေပြင်မှာငါတို့ကသိတယ်။အခုပြောနေတဲ့အားတွေအားလုံးဒီအလိမ့်နေတို့ဒီမဟုတ်လေမမှန်ဘူး။သူတို့ကမြေပြင်အနေထားကိုသူများနဲ့ပုံသိတယ်။မြေပြင်မှာအန်ယူဂျီကလူတွေကဓာရီလုံနေတယ်။မြေပြင်မှာအန်ယူဂျီကသလိုအသုံးမချဘူး။အဲ့ဒါမျိုးတွေ ਨੇ သူတို့ဒီဘုံတူတယ်။ဘုံကဘာလဲ?တော်လိုင်းအောင်ပါမယ်။တော်လိုင်းကိုနိုင်ကုန်နိုင်မှာပြည်သူတွေကြောက်ပြေတော်လိုင်းနိုင်မှာအဲ့ဒီပြည်သူတွေကိုဥဆောင်တဲ့ NUG အသုံးမချလို့ဘုံသဘောတူညီချက်တူတယ် NUG ကိုအားမရတာချင်းတူတယ်ရေးပြင်းမှာ NUG ရဲ့လုံရက်တွေကဒီလူတွေအားလုံးဒီဒုက္ခရောက်နေတယ်ဆိုတာလည်းတူတယ် NUG ကလူကြီးတွေဟာငွေကြေးအလွဲသုံးစားလုပ်ပြီးကိုကျိုးရှာနေတယ်ဆိုတဲ့စိုးစွဲချက်တွေလည်းတူတယ်အဲ့ဒါကလုံးဝကိုအုပ်စုလိုက်အုပ်စုလိုက်ရနေပြီလို့အားလုံးစီးလုံးသွားတာနောက်အုပ်စုတစုရှိတယ်
ောက်အစုကတော့တော်လှန်ရေးမှလည်းပါနေတယ်။မြေပြင်မှလည်းတကယ်တိုက်နေတယ်။နိုင်ငံရေးလည်းလုံနေတယ်။သို့တော့ NUG ရဲ့ရုပ်ပြအုပ်ချုပ်ရေးလှုပ်ရှားတာကိုလုံးဝလက်မခံမယ်။ကိုဒေသကိုကိုအုပ်ချုပ်မယ်။ NUG မလိုအပ်ဘူး။ NUG ဒီတိုင်းသားပြည်နယ်တွေမှာအုပ်ချုပ်လို့ရတာဖြစ်တူတယ်။ငါတို့ရဲ့မြန်မာပြည်နယ်မြန်မာတိုင်းခုနှစ်တိုင်းမှာ NUG လာမအုပ်ချုပ်နဲ့။ငါတို့တိုင်းကိုငါတို့အုပ်ချုပ်မယ်ဆိုပြီးတော့အခုမှပေါ်လာတော့မြေဥတော်လိုက်မှပေါ်လာသောနိုင်ငံရေးသမားများမြေဥတော်လိုက်မှပေါ်လာသောလက်နက်ကိုင်များက NUG ရဲ့အုပ်ချုပ်ရေးတရားတရားကိုတောက်လျှောက်တိုက်ခိုက်ပြီးသူတို့နေရာရဖို့သူတို့ဒေသမှာသူတို့နာမည်ရဖို့သူတို့ဒေသမှာသူတို့ KNU လို့ဖြစ်ရှင်နေကရင်ပြည်လို့ဖြစ်ရှင်နေ AA လို့ဖြစ်ရှင်နေရှမ်းလို့ဖြစ်ရှင်နေစိတ်ဆန္ဒတွေနဲ့ NUG ကိုတောက်လျှောက်တိုက်ခိုက်နေတယ်အကြီးမားစီအကြီးမားကြီးကြည့်အလွန်အမတန်ကြီးမားတဲ့အုပ်စုတူစုရှိတယ်။ဒါပေမဲ့အဲ့ဒီအုပ်စုကကြတော့တော်လိုင်းကြီးမှလည်းတကယ်တိုက်နေတယ်။ဘာလဲပါနေတယ်။ထောက်ခံတဲ့ပြည်သူအများစုလည်းရှိတယ်။ဒါပေမဲ့ NUG ကသူတို့ဒေသမှာလက်ဝကြီးလက်အုပ်ပြီးတော့အုပ်ချုပ်လို့မရဘူး။သူတို့ဒေသကိုသူတို့ပဲအုပ်ချုပ်မှာ။ NUG အုပ်ချုပ်ရေးတရားကိုလက်မခံဘူး။ကြွကျနာကသူတို့ဒေသမှာသူတို့ခေါင်းဆောင်ပဲ။ဘသူကိုအားကြနေတာလဲ။ AA ကိုအားကြနေတာ။တောင်းပလောင်အားကြနေတာကိုကန့်ကိုအားကြနေတာကရင်နီကိုအားကြနေတာအဲ့ဒီအုပ်စုကလေတော်လည်ရေးနိုင်ကိုနိုင်ရမယ်လို့ပြောနေလေ NUG အုပ်ချုပ်တာမကံဘူးတို့တို့တိုက်မယ်ဆရာနာရှင်တို့အားနဲ့တို့တိုက်မယ်ကြောချင်တာကတချိန်ကတိုင်းရင်းသားတွေအားနေခဲ့တယ်အားနေချက်ကိုတို့ကပြန်တို့ကအဲ့ဒီလမ်းကြောင်းကိုဆက်ရှောင်တချိန်ကတိုင်းရင်းသားတွေအဲ့လိုငါတို့ကတိုက်မယ်ဆိုပြီးတော့စစ်အာဏာရှင်ကအကုန်လုံးကောက်စားပလိုက်တာ။အဲ့တော့စစ်အာဏာရှင်ကိုဒန်းတူတိုက်နိုင်လေအစိုးရဆိုတာမရှိတဲ့ခါကြတော့ကဘာကြီးကတော့အဲ့ဒီအဖွဲ့တွေတဖွဲ့မှလည်းမကန်ဘူး။အဲ့ဒီချိန်မှာကဘာကြီးကဒီမိုကရေစီကိုလှုပ်ရှားတဲ့ sorry ပါ။ပြည်တွင်းကဒေါ်ဆန်းစုကြည်အပါအဝင်နိုင်ငံရေးသမားတွေကိုပဲလက်ခံတော့တာ။အဲ့ဒီလူတွေအားလုံးကိုသူတို့နိုင်ငံတွေခေါ်ပြီးပညာသင်ပေးတယ်ဒေါ်စင်မအောင်တို့လိုပေါ့အမေရိကန်မှာကလင်တန်တို့ကခေါ်ပြီးဆုတီးပေးတယ်စကောလာရှစ်တွေပေးအဲ့ဒါတွေပဲလောက်ခံတော့တာဒါပေမဲ့အဲ့လိုတဖွဲ့ကြီးတူးချင်းအန်ယူဂျီမလိုဘူးဘဟုဆိုးဝမလိုဘူးဗမာတွေမလိုဘူးငါတို့ရောငါတို့ချမယ်ဆိုတဲ့အဖွဲ့တွေအားလုံးကနောက်ဆုံးသူ့အတူတိုက်ကိုယ့်အကူတိုက်အဲ့ဒါမျိုးအဖွဲ့တွေကိုဘယ်ကဘာမှမထောက်ခံစင်းနေလည်းမတည်ဘူးနောက်ဆုံးကဘာကြီးကသူတို့ဘာနဲ့ပဲထောက်ခံလိုက်လဲဆိုတော့အိုဘားမားလှုပ်သွားတဲ့နိုင်ငံရေးလမ်းစဉ်နဲ့နော်ဝေးနိုင်ငံလှုပ်သွားတော့နိုင်ငံရေးလမ်းစဉ်အာဆီယံလှုပ်ခဲ့တော့ရိုမတ်ကြီးငါချက်ကနေစစ်အာဏာရှင်နဲ့အဲ့ဒီအဖွဲ့တွေနဲ့ပဲပေးဆွေးနေပြီးအတူတူသွားခိုင်းတာအဲ့လိုကုနီကိုဟန်နဲ့ထားလုံးတဲ့အဖွဲ့တွေဟာစစ်အာဏာရှင်နဲ့ပဲအတူသွားမှာကဘာလက်ခံတာသူတို့တွေကိုဒီနိုင်ငံရဲ့တရားဝင်အစိုးရအဖြစ်ကိုစားပြုတဲ့အသိမှတ်ပြု legitimate အဖြစ်ဘတော်မှဘယ်ကဘာမှအသိမှတ်ပြုမှာမဟုတ်ဘူး။ဒါကြောင့်လေဆက်အနာရှင်ခေတ်အဆက်ဆက်မှာကျွန်တော်တို့ကြီးကြာဆုံးခဲ့တာ။နောက်ဆုံးအိုဘားမားကိုယ်တိုင်အမေရိကန်ရဲ့နိုင်ငံခြားရေး policy ကိုအထူးသတိထားပါ။အမေရိကန်ရဲ့အမေရိကန်ဟာကဘာပေါ်မှာလူလေကြီးအမေရိကန်ဟာကမ္ဘာပေါ်မှာလူလဲကြီးအနောက်နိုင်ငံများဟာကမ္ဘာပေါ်မှာလူလဲကျနေတဲ့လူတွေအဲ့တော့ဒါပေမဲ့ကမ္ဘာကြီးကလည်းတို့ကိုလှန်လို့မရဘူးတို့ကတိုးတက်နေတာတို့ကဥဆောင်နေတာအရှိတရားကိုကျွန်တော်လက်ခံရမှာဒါကြောင့်ပါလက်ဆိုင်ကိစ္စမှာဘာမှလုပ်လို့မရဘူးအမေရိကန်ကမပါဘူးဘာမှလုပ်မရဘူးဖြစ်နေတယ်အခုအာရတ်တွေကအမေရိကန်ကိုအချိုတက်နေတာပဲရှိတယ်တချို့တွေကပြောတယ်အာရတ်တွေငုတ်တုတ်ထိုင်ပြီးလက်နက်မတော်လက်နက်ကထောင်ကျင်နေထောင်လို့မရဘူးအီရန်အခုနျူကလ িয়ার လက်နက်ကိုအမေရိကန်သဘောမတူဘူးအီရန်ကအမေရိကန်ရန်သူပြက်နေတာညီကိုများပတ်စံရှိတဲ့နျူကလ িয়ার လက်နက်လုံးလို့ရအမေရိကန်သဘောမတူတဲ့နျူကလ িয়ার လက်နက်မပေါ်လာဘူးအီရန်လုံးနေဖို့စူးစမ်းနေတာပဲရမှမရတာပြောချင်တာကအမေရိကန်ဟာလူလေဒါပေမဲ့ကျွန်တော်တို့တော်လိုင်းကြီးကိုအမေရိကန်ထောက်ခံထားတာကျွန်တော်တို့ဝမ်းသာရမယ်ဘာလို့လဲဆိုအမေရိကန်ကကမ္ဘာမှာဦးဆောင်နေတာအဲ့တော့အဲ့ဒီလူလေကြီးက
အခုလိုတစ်ဖွဲ့ချင်းတစ်ဖွဲ့ချင်းထောင်တာကိုဘယ်တော့မှအသိမှမပြုဘူးအဲ့ဒီလူလေကြီးအိုဘားမားကဘာလုပ်သွားတယ်အဲ့ဒီတစ်ဖွဲ့ချင်းကိုနော်ဝေးကိုတစားငံလုပ်သွားတာနော်ဝေးကိုတဲ့ပြီးတော့အော်ဆိုလိုငင်းချမ်းရေးပုံစံနဲ့ငင်းငယ်ရေးစင်တာဖွဲ့ပြီးတော့ NC လမ်းကြောင်းတွေကိုထုံးပို့ပြီးတော့စစ်တပ်နဲ့အဲ့ဒီတစ်ဖွဲ့ချင်းတွေကိုပေါင်းပြီးတော့2008ဖွဲ့စည်းပုံအခြေခံဥပဒေအရနေဒီခုတိုက်ပြည်ကိုတိုးတက်ဖို့ပဲသူပြေးသွားတာစစ်တပ်ကိုသူမမထုတ်ကြိုင်ပါဘူးဘာဖြစ်လို့လဲစစ်တပ်ကိုပခုံးချင်းရှင်နိုင်တဲ့အဖွဲ့မှမရှိတာအဲ့ဒီအားနေချက်ကြောင့်ကျွန်တော်တို့ခံခဲ့ရပြီးတာလို့ဒီချိန်မှာအဲ့ဒီအားနေချက်ကိုပြင်ဖို့အတွက်စစ်တပ်ကိုပခုံးချင်းရှင်ဖို့အတွက်အမေရိကန်လူလေကြီးနဲ့ကမ္ဘာလူလေကြီးများကိုကျွန်တော်တို့ကမျက်စစ်မျက်လှည့်ပြဖို့အတွက် NUG ကိုတီထောင်ပြီးတိုင်းသားတွေအားလုံးဝိုင်းတောက်ခံခဲ့ကစစ်တပ်ကိုပခုံးချင်းရှင်မဲ့ legitimate အစိုးရပုံစံနဲ့တွားဖို့လုပ်နေတဲ့ချိန်မှာကိုကငါဒေသမှာငါအုပ်ချုပ်မယ် NUG မောက်ထုတ်လိုက်လို့ပြောတဲ့လူများဟာ2008ကိုပြန်သွားကျင်တဲ့လူတွေအမေရိကန်လူလေကြီးလုပ်တဲ့အတိုင်း RCA လမ်းကြောင်းကိုပဲပြန်ရအောင်စစ်တပ်ကိုပဲအဲ့ဒါမျိုးငါဒေသမှာငါအုပ်ချုပ်မယ်ဗမာပြည်နယ်ထောင်မယ်စကိုင်းဒေသမှာငါအုပ်ချုပ်မယ်မကွေးဒေသမှာငါအုပ်ချုပ်မယ်ဆိုတဲ့ပြောနေတဲ့လူများအလုံးဒီအမေရိကန်လူလေကြီးပြောတဲ့ RCA လမ်းကြောင်းပဲရအောင်ဘာဖြစ်လို့လဲ NUG ကိုလက်မခံဘူး NUG ကိုဆိုတာကျွန်တော်တို့ကအမေရိကန်နဲ့ကမ္ဘာလူလေကြီးများကိုမျက်စိလှည့်ထားတာမျက်စိလှည့်ထားတာ NUG ရှင်နိုင်တာမရှင်နိုင်ဘူးကျွန်တော်တို့ရှင်နိုင်အောင်ဝိုင်းလို့ရမှာဒီနေရာမှာဒီ narrative ဟာတိုင်းသားတွေခံခဲ့ရပြီးသားအဲ့ဒီအချိန်မှာအမေရိကန်နဲ့ကမ္ဘာလူလေကြီးများကကိုယ့်ကိုအတိမတ်မပြုရင်ဒီနိုင်ငံမှာအမြဲတမ်းစစ်အာဏာရှင်နဲ့အတူစစ်အာဏာရှင်နဲ့ပဲနေရမှာအဲ့ဒါကိုကျွန်တော်တို့ကတိုက်ချင်လို့ NUG အပါဝင်စိုးရောက်ဖွဲ့တာအဲ့ဒီလူတွေဘယ်သူဦးဆောင်ဦးဆောင်ကျွန်တော်တို့စိတ်ဝင်စားဘူးနေရမလို့ချင်း NUG ကိုရက်တည်ရမှာပြောချင်တာဒီချိန်မှာငါဒေသမှာငါခေါင်းဆောင်လုပ်ချင်တာမဟုတ်ဘူးဒီချိန်မှာ NUG ကနေတဆင့်စစ်အာဏာရှင်ကိုမောင်းထုတ်ရမယ်ဆိုတဲ့ရည်ရွယ်ချက်ရှိဖို့လိုတယ်ခေါင်းဆောင်ယောဂါထလို့မရဘူးလူကြီးယောဂါထလို့မရဘူးလူကြီးယောဂါခေါင်းဆောင်ယောဂါထတယ်ဆိုရင်အန်သူကြီးကယူမှာပဲပေးဖို့ပေးရမှာအဲ့ဒါကိုလက်မခံဘဲနဲ့ကန့်လန့်လာတိုက်တဲ့လူသည်ကျွန်တော်ကနပြောသူလူကမ္ဘာနိုင်ငံရေးအခင်အကျင်းနဲ့အမျှ NCA လမ်းကြောင်းပဲသွားမှာအဲ့တော့ဒီနေရာမှာနေရာအကြောင်းပြောနေတာမဟုတ်ဘူးလူကြီးဖြစ်နေတာမဟုတ်ဘူးအဖွဲ့အစည်းအကြောင်းပြောနေတာရှိရှိလေအဲ့တော့အင်းလောက်မှလက်မခံဘူးဆိုရင်မြန်မာနိုင်ငံမှာ NCA ပဲရမှာအဲ့တော့အဲ့လိုလက်မခံတဲ့လူတွေကိုကျွန်တော်တို့ကထားခဲ့ရတော့မှာပြောချင်တာကဘာကြောင့်ဒီဥစ္စာကိုတွားနေရသလဲဆိုရင်ကဘာကြီးကလက်မခံဘူးနိုင်ငံကလည်းလက်မခံဘူးအင်းဒီနာချင်းနိုင်ငံကလည်းမလက်မခံဘူးကိုယ့်ကိုတပုံအဖွဲ့အစည်းနေပဲတမ်းမှာNUG နဲ့နိုင်ငံရေးအရှိန်အဝါကိုကြည့်ပြီးကိုဒေသကိုပြည်သူကအတိမတ်ပြုနေတော်လန်ရေးမှာလာပြီးနေရာလူလို့မရဘူးတော်လန်ရေးမှာငကိုတဲကနေရာရှိနေတဲ့လူတွေအားလုံးပဲဆက်သွားပြီးအဲ့ဒါနဲ့ကျွန်တော်တို့ဒီစစ်ကောင်စီကိုမောင်းချအောင်ပြီးမှသာလင်ဒီမိုကရေစီစနစ်နဲ့နေရာလာလူနိုင်ငံရေးလာပြိုင်အဲ့ဒီလမ်းကြောင်းကိုမသွားဘဲနကူရင်းကအဖွဲ့တွေများတရတဲ့ကြားမှာဗမာ ERU လှုပ်ဖို့စ조사နေခြင်းဒီ NCA လမ်းကြောင်းကိုသွားဖို့စ조사နေခြင်းပဲကြွချင်တာကစစ်အာဏာရှင်နဲ့အတူနိုင်ငံရေးလှုပ်ဖို့အတွက်လမ်းခင်းနေခြင်းပဲဒီနေရာမှာ NUG ဟာဘာလို့ပေါ်လာလဲဆို NUG ပေါ်တဲ့အချိန်မှာဖြစ်တဲ့ဖြစ်တိုက်တဲ့လူတွေနဲ့ပေါ်ပြီးသွားပြီအခုမှတော့အဲ့ဒီလူတွေအားလုံးကိုလာပြီးနေရာလာမလူနေတော့မရတော့ဘူးမင်းတနေ့အမှပေါ်လာတဲ့လူက NUG ခေါင်းဆောင်မဖြစ်နိုင်ဘူးဆိုတာလူတိုင်းသိတယ် NUG ပေါ်ကားစတဲ့ကအဲ့ဒီအချိန်မှာမြန်မာနိုင်ငံမှာရှိတဲ့အရေးကြီးတဲ့နိုင်ငံကိုဥဆောင်နိုင်တဲ့လူများကိုပါပြီးသားအဲ့တော့အခုချိန်မှာ NUG ကိုမပါဘဲနဲ့ဆက်သွားမယ်ဆိုရင်ကျွန်တော်တို့ကသွားမှာဘယ်ကဘာမှအတိမတ်မပြုဘူးနောက်ဆုံးဘသူကပဲအတိမတ်ပြုသွားမယ်လို့ဖြစ်သွားမယ်လဲဆိုရင်တရုတ်ပဲအတိမတ်ပြုသွားမှာတရုတ်ပဲအတိမတ်ပြုသွားလိမ့်မယ်အဲ့ဒီအဖွဲ့တွေကို
အဲ့ဒီဗမာဣရယူတွေကိုစကိုင်းဣရယူတွေမကွေးဣရယူတွေရန်ကုန်ဣရယူတွေလှုပ်ချင်တဲ့လူတွေအဲ့လူတွေအားလုံးကတရုတ်ပဲအတိမတ်ပြူသွားပြီတရုတ်နဲ့အတိမတ်ပြူခြင်းခံရပြီဆိုရင်ဘယ်သူနဲ့တော့ပေါင်းအောင်မလဲဆရာနာရှင်နဲ့ပဲပေါင်းအောင်အဲ့ဒီ EAO တွေကိုဘယ်တော့မှအမေရိကန်ကလည်းအသိမှတ်ပြုလာမှာမဟုတ်ဘူး။အဲ့ဒီ EAO တွေကိုအသိမှတ်မပြုခြင်းလို့ကိုနဂိုတဲက KNU KIA AE ကိုကန်တအောင်ပလောင်မိုင်လာရှမ်းတောင်ရှမ်းမြောက်မွန်အမေရိကန်ကတစ်ဖွဲ့ကိုမှအသိမှတ်မပြုထားဘူး။အမေရိကန်အသိမှတ်မပြုရင်ဘယ် UK အစိုးရမှအသိမှတ်မပြုတာဘူးအမေရိကန်အသိမှတ်မပြုရင်ဘယ် EU နိုင်ငံမှအသိမှတ်မပြုတာဘူးခေတ္တမိုင်းအဆက်ဆက်မှာနှစ်ပေါင်း90ဒေါ်လာရေးမှာသူတို့ကိုအမေရိကန်အစိုးရကအသိမှတ်ပြုထားတယ်လက်ခံစကားပြောဆွေးနွေးနေတယ်အမေရိကန်နိုင်ငံခြားရေးဝန်ကြီးနဲ့လာတွေ့နိုင်သော KNU ခေါင်းဆောင်ရှိသလားကဲအေးခေါင်းဆောင်ရှိသလားအေးအေးခေါင်းဆောင်ရှိသလားသူနီလကဘူဂျုံနဓာမားကိုတော့ကဲဒီအော်စလိုမှာဝန်ကြီးအဲ့ဒီချိန်ကနော်ဝေးနိုင်ငံဝန်ကြီးချုပ်ဟောင်းတော့တွေ့ဘူးတယ်ဝန်ကြီးချုပ်ဟောင်းတော့ဝန်ကြီးချုပ်မဟုတ်ဘူးကျိုးချင်တာကအတိမမပြုဘူးဒါပေမဲ့ငင်းငင်းရေးဆွေးနွေးမယ်ဆိုရင်တော့တို့ဒီမြန်မာနိုင်ငံမှာပါဝင်ပတ်သက်နေတဲ့လက်နက်ကင်များအဖြစ်တို့ကိုတော့ဆွေးနွေးပွဲအဖက်အဖြစ်ဖိတ်မယ်။ဒါပေမဲ့အဲ့ဒီငင်းငင်းရေးဆွေးနွေးပွဲဟာတို့တည်ထားတဲ့လမ်းကြောင်းဒီစစ်ကောင်စီနဲ့ပဲဆွေးနွေးရမှာ။ NCGUB ဒေါက်တာစိတ်ဝင်းဖွဲ့မပါဘူးပါခဲ့လို့လား။အဲ့ဒီချိန်ကဒေါက်တာစိတ်ဝင်းတို့ရှိခဲ့တယ်လေပါခဲ့လို့လား။မပါခဲ့ဘူး။အဲ့ဒီချိန်ကရပ်ပဲလူအဖွဲ့အစည်းတွေရှိခဲ့တယ်ပါလို့ရလို့လားမပါခဲ့ဘူးသူတို့တည်ပြီးဆွေးနွေးတာကမြန်မာပြည်ဒီမိုကရေစီရဖို့မဟုတ်ဘူးမြန်မာပြည်ငြိမ်းချမ်းရေးရဖို့ဆွေးနွေးတာအဲ့တော့မင်းတို့စစ်ပွဲတွေရပ်ဖို့အတွက်မင်းတို့အပြစ်ခက်ရဆဲရမယ်ပြီးတော့မင်းတို့နိုင်ငံရေးလမ်းစဉ်ကိုမင်းတို့ဆွေးနွေးကြပါအဲ့ဒီဆွေးနွေးတဲ့မှာမင်းတို့ဆွေးနွေးဘက်ကလည်းစစ်ကောင်စီပါတယ်စစ်ကောင်စီနဲ့သဘောတူအောင်လုပ်စစ်ကောင်စီမင်းတို့ကိုရံမလို့အောင်လုပ်စစ်ကောင်စီနဲ့အလိုကျဆွေးနွေးစစ်ကောင်စီရှော့ပေးအောင်လုပ်အဲ့ဒီဒီကိုအိုဘားမားလို့သုံးခဲ့တာအိုဘားမားကစစ်ကောင်စီကိုတိုက်ထုတ်သွားတာမဟုတ်ဘူးစစ်ကောင်စီနဲ့ NLD နဲ့ပြေးလဲပြီးစစ်ကောင်စီက NLD ကိုမဖမ်းတော့ပါဘူးရုပ်ောက်ဝဲလုပ်ပြီးသမ္မတဖြစ်ရင်ပြေးလုပ်ပါမယ်ဆိုတဲ့သဘောတူညီချက်နဲ့စစ်ကောင်စီရဲ့စီးပွားရေးတွေကိုဖွင့်ပြီးစစ်ကောင်စီတွေကိုလည်းနောက်ကျောက်ပြန်ပြန်ရေးမြူဆိုတဲ့ပုံစံနဲ့နှိမ့်နိုင်ပြီးသွားတာစစ်ဝါဒကိုပဲသွားမှာဒီလမ်းကြောင်းပဲသွားမှာအဲ့ဒီလမ်းကြောင်းကိုဖျက်ချင်လို့ကျွန်တော်တို့ဒီ NUG ကိုဖွဲ့တာ NUG အရေးချင်းရှိတာမရှိတာတဲ့ NUG ဖွဲ့ဖို့အတွက်အဲ့ဒီချိန်မှာအဲ့ဒီလူတွေပဲအရေးချင်းရှိတာအခုမှပြောနေတဲ့လူတွေကတမ်းမဝင်ဘူးဒါရှိရှိလေးပဲအဲ့ဒီချိန်မှာကျွန်တော်လည်းပါလို့မရဘူးဘယ်သူမှပါလို့မရဘူးသူတို့ပဲလုပ်လို့ရမှာဘာဖြစ်လို့လဲအဲ့ဒီလူတွေဟာအမေရိကန်အပါအဝင်ကဘာကအတိမတ်ပြုတ်ဖို့တဲ့ကျွန်တော်တို့ကပါလောက်ပါအဲ့လိုလုံးလို့ရမှာကျွန်တော်တို့ကစစ်တပ်တစ်ခုအနေနဲ့တီထောင်ပြီးဒီစစ်အာဏာရှင်ကိုရှင်တိုက်မှာယင်းဒီတိုက်နေတဲ့တိုက်ပွဲအဲ့ဒီရှင်တိုက်တဲ့အခါမှာကျွန်တော်တို့ဒီအကြမ်းဖက်အဖွဲ့အစည်းတပုံမဟုတ်တော့ဘဲဒီနိုင်ငံကိုတရားဝင်အုပ်ချုပ်လို့ရတဲ့ legitimate အစိုးရရဲ့တတ်တက်ခြင်းတတ်ပြီးတော့အဲ့ဒီကျွန်တော်တို့တပ်ကိုကျွန်တော်တို့ရဲ့ NUG အစိုးရအောက်ရဲ့တပ်ကို legalLegitimate တရားဝင်စစ်တပ်အဖြစ်ကျွန်တော်တို့ကပုံဖော်မယ်ဖက်ဒရယ်တပ်မတော်ပုံဖော်ပြီးစစ်အာဏာရှင်ကိုအကြမ်းဖက်စစ်တပ်အဖြစ်ကျွန်တော်တို့ကပုံဖော်မှာအဲ့ဒါကိုကျွန်တော်တို့ကအခုတိုင်ဝိုင်းနေတာအဲ့ဒါဖြစ်ဖို့လမ်းကြောင်း narrative ကိုကျွန်တော်တို့ကချနေတာအဲ့တော့အဲ့ဒီ narrative ကိုဖျက်ဖို့ဆိုရင် energy တော့မကြဘူးအချိန်ကပြောမယ်ပြည်သူကပြောမယ်အဲ့ဒါတွေပြည်သူဆိုတာယုံကြည်လို့အပ်ထားတာပြည်သူမလုတ်တက်လို့ခေါင်းဆောင်တက်လို့ရတာပြည်သူကသူယုံကြည်လို့အပ်ထားပြီးခေါင်းဆောင်ကမှန်တဲ့လမ်းကြောင်းကိုဖော်ပေးတာအခုအမေရိကန်နိုင်ငံမှာလည်းနောက်ဆုံးအမေရိကန်ပြည်သူကဒေါ်နယ်ထရန့်ကိုပဲယုံကြည်ပြီးအပ်တာ
ပြောချင်တာကပြောချင်တာကဆရာနာရှင်ဆိုတဲ့ဒီအဟာကြီးကိုကျွန်တော်တို့ကပခုံးချင်းရှင်ဖို့အတွက်သူ့နဲ့ level တူအစိုးရတစ်ဖွဲ့ရှိဖို့လိုတယ်အဲ့ဒီအစိုးရကလည်းအားလုံးထောက်ခံရမယ်အများစုထောက်ခံရမယ်တိုင်းရင်းသားတွေလည်းထောက်ခံရမယ်နိုင်ငံတကာလည်းထောက်ခံရမယ်အဲ့လိုနိုင်ငံတကာထောက်ခံနိုင်တဲ့အဆင့်ရှိဖို့အဲ့လိုတိုင်းရင်းသားတွေထောက်ခံဖို့အဆင့်ရှိဖို့ဟာ NUG မှာပါတဲ့လူဟာတာမန်မနေတရားမှာထက်လာတဲ့လူဘယ်သူမှမပြီးဘူးဘယ်သူမှလည်းမယုံဘူးတရှုံမှမသိဒလန်မှမသိဆရာနာရှင်လုံးမှမသိဘယ်သူမှလက်မခံဘူးအဲ့တော့အဲ့ဒီ2021အခင်းကျင်းမှာရှိနေတဲ့ထင်ပေါ်ကျော်ကြားပြီးပြည်သူယုံကြည်မှုအများဆုံးရတဲ့လူတွေဖြစ်ရမယ်နိုင်ငံရေးပါတီဖြတ်သန်းတဲ့သမိုင်းရှိရမယ်မြန်မာနိုင်ငံမှာအစိုးရလုပ်ချင်နေဆိုရင်နိုင်ငံရေးပါတီဖြတ်သန်းတဲ့သမိုင်းမရှိပဲမနေ့တည်းကမှစေမောကနေပေါ်လာပြီးငါနိုင်ငံရေးခေါင်းဆောင်လာပြောဘယ်သူမှမယုံဘူးနိုင်ငံရေးပါတီဖြတ်သန်းတဲ့သမိုင်းရှိရမယ်ဒီမိုကရေစီအရေးမှလည်းဆက်အနာရှင်အဆက်ဆက်ကိုအမြဲတမ်းတိုက်ခိုက်နေပြီးဆက်အနာရှင်လူမဟုတ်ဘူးဆိုတာသိကြတဲ့လူတွေလည်းဖြစ်ရမယ်။ပြည်သူယုံကြည်တဲ့လူလည်းဖြစ်ရမယ်။နိုင်ငံတကာကလက်ခံနိုင်သောအစိုးမရောက်တဲ့သူအမေရိကန်နဲ့အနောက်နိုင်ငံများလက်ခံနိုင်သောအလဲအလတ်လမ်းစဉ်ကိုရွေးချယ်နိုင်တဲ့သူလည်းဖြစ်ရမယ်။ပြောချင်တာကအကြမ်းဖက်မှုကိုအားပေးတဲ့အမာသမားတွေတတ်မယ်ဖြတ်မယ်ဥပဒေမဲ့ပြောမယ်လူမျိုးအမေရိကန်လက်ခံမှုအမေရိကန်လက်မခံဘူးအဲ့ဒါဒီအားလုံးကိုကြည်ပြီးတော့ NUG ကိုဖွဲ့ရတာအဲ့တော့ NUG ကိုဖွဲ့ထားပြီးခါမှာဒီလူတွေတမ်းဝင်ဘူးလားပြောတယ်ဆိုရင်လည်း sorry ပဲမတတ်နိုင်ဘူးဒီတနည်းပဲလုပ်စရာရှိတယ်ဘာကြောက်လဲဒီနီးနဲ့ကျွန်တော်တို့ဒီစစ်အာဏာရှင်ကိုပခုံးချင်းရှင်မှာအဲ့တော့အဲ့လိုစစ်အာဏာရှင်ကိုအဲ့လိုစူပါပခုံးချင်းရှင်တဲ့အချိန်မှာဗမာအီယာကိုလုံးမယ်စကိုင်းမှာငါခေါင်းဆောင်လုံးမယ်မကွေးမှာခေါင်းဆောင်လုပ်မယ်ဆိုတဲ့ပုံစံနဲ့တချိန်ကတိုင်းရင်းသားတွေလုပ်တဲ့ပုံစံနဲ့ကိုယ်ဒေသကိုအုပ်ချုပ်မဲ့ပုံစံနဲ့သွားနေပြီးတော့ပြောင်းပြန်ပြန်လာတိုက်ချင်းရအဲ့ဒီလူရဲ့စန္ဒမငြင်းဘူးကျွန်တော်တို့သူတို့ကလွတ်လပ်စွာရည်တည်ခွင့်ရှိတယ်ဒါပေမဲ့ကျွန်တော်တို့သွားနေတဲ့ပုံဖော်နေတဲ့လမ်းကြောင်းတွေလွဲနေတယ်အဲ့လိုမျိုးကိုယ်ခန္ဓာနဲ့ကိုယ်ရည်တည်တယ်ဆိုရင်ကျွန်တော်တို့နောက်ဆုံးရဲ့အဖြစ်ဒီ2008အောက်ထဲကိုပြန်ရောက်မယ်စစ်အာဏာရှင်နဲ့ပူးပေါင်းမယ်ဘယ်တော့မှလည်းစစ်အာဏာရှင်ကိုတရင်တရင်တော့တိုက်နိုင်မှာမဟုတ်ဘူးအကြောင်းအဲ့ဒီလူတွေဒီနေ့စစ်အာဏာရှင်ကိုတိုက်ရင်တရင်သိမ်းပြီးပြီလားမသိနိုင်ဘူးအဲ့ဒီလူတွေတိုင်းရင်းသားတွေလည်းလက်မှတ်ထိုးထားတဲ့ဂတိကဝတ်ရှိလားမရှိဘူးကျုပ်ရှင်ကစစ်အာဏာရှင်ကိုတိုင်းနိုင်ငံလုံးကိုတိုက်ထုတ်ဖို့နေတာတိုက်ရင်တရင်မြို့တစ်မြို့တော့စခန်းတစ်ခုတော့မသိနိုင်သေးဘူးပြစ်ပြေးအဆင်မဲ့ရှိသေးတယ်စော်ကားပြောနေတာမဟုတ်ဘူးဘာဖြစ်လို့လဲမဖြစ်နိုင်ပါဘူးတချိန်ကလေတိုင်းရင်းသားတွေအဲ့လိုပဲရက်တည်ခဲ့တာဖြစ်တွေ့စစ်အာဏာရှင်ဘယ်စကားဟုတ်မှမသိနိုင်ဘူးစစ်အာဏာရှင်နဲ့ညှိနှိုင်းပြီးတော့အပြစ်ရထားတာပဲရှိတယ်ဒီနေ့ကျမှအဲ့လိုပုံစံနဲ့ဥဆောင်မှုကနေသွားပါသူတို့လည်းလုံရဲသွားတာတချိန်က KNU ပြောတဲ့စကားတစ်ခုရှိတယ်လူကြီးမင်းများကျွန်တော်ထင်တယ်ဦးသိန်းစိန်မတိုင်ခင်လားဦးသိန်းစိန်မတိုင်ခင်ဖြစ်မှထင်တယ်နော် DKBA ကမြဝတီကိုတရက်သိမ်းလိုက်တာလीဒီကေဘီအေကမြဝတီကိုတရက်သိမ်းလိုက်တာအားလုံးမှတ်မိလားဘယ်နှခုနဲ့လဲအဲ့ဒါဦးသိန်းစင်မတိုင်ခင်နော်ဘုသူကေအန်ယူကခေါင်းဆောင်တယောက်လုံးကြံခံရတဲ့အချိန်တင်နေဖိုတိုမန်ရှာအဲ့ဒီကာလာတင်နေနဝတနာဖာခေဂျေဆုမြိုင်တင်နေအဲ့ဒီချိန်တော့ကေအန်ယူခေါင်းဆောင်တွေပြောတယ်အဲ့ဒီကေအန်ယူခေါင်းဆောင်တွေမသေးသေးပါဘူးယနေ့တည်းရှိသေးတယ်ဘာလို့လဲအဲ့ဒီမျိုးကိုသိပြီတော့ခဏလေးနော်ကျွန်တော်ဆေးထည့်လိုက်စီစီတဲ့ကနလီပ
Sorry, Ivano, mi si diceva. Il ricenga Natal to say. Navadana pake. Natal say, Nuva, you got away, loaded any border. Ude say, Mateke in it. It is a maki and you got cows on the beauty as a guy to no gong for me. It is new thing, Balamulule. You do new thing, you don't train Hana Lula. It is a new thing, Ubayama lady. Hello, now so jaro. How about it? You're not really. You're not look, you're not true. Be it had it. I'm alone. They look. Hello. It's you know, then if you're alone, Lavi, to a blow below machine go to a day. You need a blow low mabe to a new normal. เออตู้บาบลาโลเลยตรุไอ้ดิสิกกองสีเบกหลูดิกาตรุบลาบลาไม่ชิงกูย่ากูยีนี่ล่ะบลาบลาไม่รู้เปียวเลยตรุอ่ะแท้ลงนี่โดมะเดี๋ยวเอาลงไปเลยพี่เออเปียวรู้ย่าเมสู่ราเนี่ยนำแมมิวซุนตับพี่รอละลาเปียวเนี่ยล่ะโหบลูเปียวเมเสี่ยวนาชิงเบกหลูดิวาระเพ็ดจินาตรุอ่ะไม่ย่าย่าเอาไล่ตูนี่ล่ะอะล่ะจ้ะบ่ เออไอ้ที่เอาเลยถ้ามาใหม่ยังสกาดิวันยีได้ไปปลาลุไล่ไปเนาะเออตรุก็อขุยีปีลุไม่เอาตรุอ่ะเอออขุยีปีลุไม่เอาตรุก็เนเนลิไม่ติดใจเอาส่งดาบีสู้ยังยอกแต่ตะปะเนาะเออลาลาบีรอไม่เข้ากับดิแต่ยีนี่ ถ้าตรุก็เลยไอ้ล่ะลงมาทมิ้นซ่าอ่ะวะตรุก็ไอ้ด้วยเลยลาซาบีบีขั้นน่ะเลยอะแล้วจ้ะทมิ้นซ่าอ่ะจ้ะรอไอ้รอจารย์เราบลาบีไล่ได้บ่นะเว้ยบลาบีแล้วตรุน้องนี่ใจน้องเอากอดทุกคนเลยลาออกมาวะถ้าตรุก็สิกกองซีอ่ะหลุซิรออกเอาใจตะเราพื้นเลยอ่ะเสิกบ่สู้วะบาพี่โลเลยซิรอตรุดิตรุมีตาซุก็ไอ้นั้นน่ะชาจุยนี่น่ะตรุก็ด่าลงมาทมิ้นซ่าอ่ะ เออไอ้ที่ตรงอ่ะแกยูเปียวเกเรสกาลิเจเนติกอ่ะมันเลยเจเนติกแกยูเปียวตัวเดียวมันไม่ได้ไหนดีเป็นเนี่ยสิตัวไปเลยจนเราแกยูก็สอกาบีเปียวเนี่ยตะคู่มันไม่ป่าวจนเราแกยูอเปียวอ่ะถอกกันได้ลูกแต่มีเจเนติกแกยูก็ไอ้นี่ไม่เอาดีกูไม่ได้ไหนดีกอกเรกูไม่ได้ไหนดีกู ใจสิทธิ์จีไม่ได้နိုင်ดีกูใจไม่ยอมไม่ได้နိုင်ดีกูพะอันไม่ได้နိုင်ดีกูพยาต้องสู่တော့ไม่ได้နိုင်ดีกูไอ้นี่อเส้นแม่ยามเลยทีนี้บะมาอีอาโหลุชินเนี่ยตูเมียทีนี้กูฤตามันงาข้องสอนลงไปနိုင်ငံเอ้ยอภิเษกลงไปสู่แอนดูจีไม่รู้ภูเปียวနေတယ်လူเมียဟာไอ้นี่อเส้นแม่ยามเลยနောက်ဆုံးเบลตั้วมั้ยเลย
NCA လမ်းကြောင်းမပဲရောက်မှာကျွန်တော်တို့မှန်းလာတာကအကြီးကြီးမှန်းလာတာအကြီးကြီးကပါလေသူတို့ကိုပခုံးချင်းရှင်မှာသူတို့အစိုးရကိုကျွန်တော်တို့အစိုးရဆိုတာနဲ့ပခုံးချင်းရှင်မှာဒါပေမဲ့ကျွန်တော်တို့အစိုးရရဲ့အုပ်ချုပ်မှုရန်တရားတွေအမှားယွင်းတွေအားနည်းချက်တွေရှိမယ်ကျွန်တော်တို့ဒါကိုထောက်ပြမယ်ပြောဆိုမယ်ပြုပြင်မယ်ဒါလက်ခံတယ်ဒါပေမဲ့သူတို့လိုလေလုတ်ပိုင်ခွင့် control ဆိုတာမရှိနိုင်သေးဘူးဒါပေမဲ့ဒီပုံစံနဲ့ပဲကျွန်တော်တို့ကသွားရမှာအဲ့တော့ပြောချင်တာကတော်လန်ရေးကိုနောက်ပြန်ဆုတ်ပေးအတွေးခေါ်ရီတော်လန်ရေးဖြစ်လာတဲ့ခါကျမှနေရာလိုချင်တဲ့အတွေးခေါ်ရီလူကြီးလှုပ်ချင်တဲ့ယောဂါတွေခေါင်းဆောင်လှုပ်ချင်တဲ့ယောဂါတွေဒါတွေအားလုံးရှိနေတာကိုကျွန်တော်တို့အပြစ်မပြောဘူးဒါသူခံတာဒါပေမဲ့တော်လန်ရေးမှာဥတီပြီးတွားရမယ့်လမ်းကြောင်းဒီကနတော့ကဘာလူလေကြီးများအမေရိကန်နဲ့အနောက်နိုင်ငံများကိုမျက်လဲပြဖို့အတွက်ကျွန်တော်တို့ဒီသူတို့လက်ခံနိုင်သောတမာတမတ်ရှိတဲ့မော်ဒရိတ်ကြသောအစုံမရောက်သောဥဆောင်နိုင်တဲ့အစိုးရတစ်ဖွဲ့နဲ့လက်တက်ကင်ဖွဲ့စည်းအဖြစ်ကျွန်တော်တို့ပုံဖော်ရလိမ့်မယ်။အဲရနေမှာတစင်သူတို့ရဲ့နိုင်ငံတကာအားလူတွေဘာအားလူတာလဲဒီနေရာမှာကျွန်တော်ကိုမေးစရာတစ်ခုရှိတယ်။ဆိုင်ဝင်းရဲ့အမေရိကန်လာတိုက်တာမဟုတ်ငါတို့တိုက်မှန်ငါတို့ရတာမှန်တာပေါ့အမေရိကန်လာမတိုက်ပြီဘူးငါတို့တိုက်မှ KNU ကိုကတိုက်ခဲ့တာအနှစ်80ရှိပြီရလား KIA တို့ကသူတိုက်တာအနှစ်90ရှိပြီရလား AA တို့ကသူတိုက်နေတာဒီမျိုးဒီနေ့အဆင့်မျိုးရခဲ့ဘူးလား AA ကိုကန့်တို့ကသူတိုက်လို့ဒီနေ့လိုမျိုးပြန်မျိုးပြန်သိမ်းနိုင်တဲ့အဆင့်ရခဲ့လို့လားတောင်းပလောင်တို့ကသူတိုက်နေတာရောက်ပါမလားမရခဲ့ဘူးအဲ့တော့အဲ့လိုမျိုးအနေထားဖြစ်တာဖြစ်တဲ့အတွက်အဲ့လိုမျိုးအနေထားဖြစ်တာဖြစ်တဲ့အတွက်ဘာကြောင့်မရတာလဲ KIU မှာစစ်တိုက်တဲ့လက်နက်မရှိဘူးလားရှိတာပေါ့ AA မှာရောစစ်တိုက်လက်နက်မရှိဘူးလားရှိတာပေါ့ချိတ်ချောက်နိုင်တာပဲလေကဲ KIA လည်းတိုက်နေတာပဲလေဒါပေမဲ့ဘာကြောက်တို့မရတာလဲရှင်းလို့မရလို့ဘာကြောက်ရှင်းလို့မရလဲစစ်ကောင်စီရဲ့အင်အားကြီးထွားမှုရှင်းလို့မရဘူးစစ်ကောင်စီရဲ့စီးပွားရေးအင်အားကြီးထွားမှုရှင်းလို့မရဘူးစစ်ကောင်စီရဲ့နိုင်ငံတကာမှာတရားဝင်လက်နက်ဝယ်ခွင့်ထွက်ခွင့်လေပြန်တင်သွင်းခွင့်လေယာဉ်စီးရောက်အဲ့ဒါတွေအားလုံးရှင်းလို့မရဘူးပြောချင်တာအင်အားကြီးမမြဘူးအဲ့တော့ကိုကကိုတိုက်ရင်တိုက်လို့ရတယ်အနှစ်100လောက်ကြာရင်လဲကြာမယ်အဲ့ဒီချိန်မှာစစ်ကောင်စီကလည်းငုတ်ငုတ်ခေါင်းငုတ်နေမှာမဟုတ်ဘူးအင်အားကြီးထွက်နေမှာအဲ့ဒါဘာလို့ပြလဲ88ကိုကြည့်လိုက်တိုက်နေတာပဲဒါပေမဲ့စစ်ကောင်စီကငုတ်ထုတ်ထိုင်တယ်မဟုတ်စစ်ကောင်စီကပို့ပြီးအင်အားကြီးွာတာသူတီဆောင်နေတာပဲစီးပွားရေးတွေဖွင့်တာပဲလမ်းဆဲတွေဖွင့်တာပဲအာဆီယံနဲ့ကုံသွဲပစ်လိုက်တာပဲကမ္ဘာနိုင်ငံအမေရိကန်လက်လာပြီးရင်းနှီးမြှုပ်နှံတာပဲတိုတဲတို့ဘာလို့အခုရင်းနှီးလာမြှုပ်နှံမလဲတိုတဲဆိုရင်ဒါပြည်သစ်ကုမ္ပဏီဆိုရင်ဒါကျွန်တော်တို့1990ပတ်ဝန်းကျင်တဲ့မြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံမှုလုပ်နေအမေရိကန်ကုမ္ပဏီတွေအများကြီးမှလုပ်လုပ်နေလုပ်နေတာပဲအဲ့တော့ဘာဖြစ်မလဲစစ်ကောင်စီကအင်အားကြီးထွားတဲ့ကြီးထွားနေတယ်ကိုကကိုတိုက်ကိုကကိုတဖွဲ့လေးနဲ့စကိုင်းမှာပဲဖြစ်မကွေးမှာဖြစ်ဖြစ်ရန်ကုန်မှာဖြစ်ဖြစ်ပဲခူးမှာဖြစ်ဖြစ်ကျွန်တော်အခုပြောနေတာဘသူကမှဥတီတာမပါဘူးမတယောက်တော့သူကနာမည်နဲ့ထည့်ရေးနေတယ်အဲ့လူကိုကျွန်တော်ဘယ်လောက်တော့မှမကြခင်ကျွန်တော်ပြောကျွန်တော်ဘသူကမှနာမည်မပါဘူးဘကိုးပါလဲဖြစ်နိုင်တယ်ကျွန်တော်ပြောဘယ်လူမှပဲဖြစ်ဖြစ်ရန်ကုန်မှာလဲဖြစ်နိုင်တယ်အဲ့တော့ကျွန်တော်ပြောချင်တာကကိုတဖွဲ့ချင်းတိုက်နေတယ်နိုင်ငံတကာအသိမှတ်မပြုဘူးပြီးတော့နိုင်ငံတကာကစစ်ကောင်စီရတဲ့ဆင့်သွားမှရမှာကိုလက်ခံလိုက်ရင်စစ်ကောင်စီကိုဘာလုပ်ပြီးမကင်းလဲဆက်ရှင်မလုပ်ပြီးဘူးစစ်ကောင်စီကိုအားနည်းအောင်ဝိုင်းမလုပ်ဘူးစစ်ကောင်စီနဲ့ပလူပလဲလုံးမှာစစ်ကောင်စီနဲ့စီးပွားရေးလုံးမှာအခက်မသင့်တဲ့နိုင်ငံတွေဆိုရင်စစ်ကောင်စီနဲ့လာပြီးတော့ကိုရင်းနှီးမြှုပ်နှံမှုလုပ်ပြီးစစ်ကောင်စီရလူတွေကိုသူတို့နိုင်ငံကိုသင်တန်းခေါ်ပေးမှာဘယ်နိုင်ငံလဲဂျပန်ကျွန်တော်အတိအကျထောက်ပြမယ်ဂျပန်စစ်ကောင်စီကစစ်သားတွေကိုခေါ်ပြီးစစ်သင်တန်းပေးနေတာစစ်ကောင်စီကသူစီးပွားရေးလုပ်နေတာဒီမိုကရေစီနိုင်ငံမေးအမေရိကန်တပည့်ပဲဒါမှမဟုတ်သူလုပ်တယ်
ဘာကြောက်လဲတိုင်းသားတွေသူသိမှမပြူဘူးဒီတိုင်းသားတွေတယောက်တစ်ဖွဲ့အနေနဲ့ပြည်တွင်းမှာစဉ်းစားပြီးတိုက်တာမှန်တယ်အဲ့လူတွေအားလုံးဒီတိုင်းပြည်ကိုပြိုကွဲအောင်ပဲလုပ်မယ်လူတွေတိုင်းပြည်ဘယ်အားရမောမတိမငြိမ်ဖြစ်အောင်ပဲဖြစ်သွားမယ်စစ်ကောင်စီမရှိဘူးဆိုရင်တိုင်းပြည်ကပြိုကွဲရမယ်ဆိုတာကိုသူတို့လက်ခံထားတာဒါဆိုစစ်ကောင်စီနဲ့ပဲညှိနှိုင်းတာအဲ့ဒါရဲ့နိုင်ငံတကာရဲ့အဲ့ဒီအမြင်ကိုကျွန်တော်တို့ကရိုက်ချိုးဖို့အတွက် NUG ကိုတည်ရတာအဲ့ဒီ NUG ကလည်းအများလက်ခံတဲ့နိုင်ငံရေးပါတီဖြစ်ရမယ်အများလက်ခံတဲ့ပါတီခေါင်းဆောင်ဖြစ်ရမယ်အဓိကကြတော့တိုင်းသားလက်နက်ကိုင်များကလည်းထောက်ခံထားရမယ်အဲ့လိုတည်ပြီးတဲ့အခါကျမှအဲ့ရတစေစစ်ကောင်စီကိုအင်အားနှဲဖို့အတွက်ကိုယ်တွေမလုပ်နိုင်ဘူးကိုယ်တွေကမလုပ်နိုင်မယ်ကိုယ်မှအတူတချောင်းတော့မရှိတာအဲ့တော့စစ်ကောင်စီကိုအင်အားနှဲအောင်လုပ်ပေးနိုင်တဲ့နိုင်ငံတကာဆန့်ရှင်တွေစီဘွားရေးဆန့်ရှင်တွေသူတို့ကိုဗီဇာပိတ်ဆို့မှုတွေအရေးယူမှုတွေဘန်ကိစ္စပိတ်ဆို့မှုတွေအပြစ်တင်ရှုတ်ချမှုတွေကုလသမဂ္ဂမှာတားဆီးမှုတွေသူတို့ကိုနိုင်ငံတကာမှာ ICC မှာတရားစွဲမှုတွေအဲ့ဒါမျိုးစစ်ကောင်စီကိုတီးသိမ်သွားအောင်ဝိုင်းလို့ဖို့ကွာအဲ့ဒီနိုင်ငံတကာကမလုပ်ပြင်ပင်နေမရဘူးအဲ့တော့အဲ့ဒီချိန်မှာကရင်ကလည်းနိုင်ငံတကာကိုမစည်းဦးနိုင်တော့နိုင်ငံတကာကယူလည်းမဆိုင်ဘူးတရုတ်ကလည်းသူဆိုအကျိုးစီးပွားပဲသူဝင်လို့သွားတာအေးကလည်းနိုင်ငံတကာမစည်းရုံနဲ့တော့ sorry ပဲမင်းကမကြိုက်တာလို့အဲ့ဒီချိန်မှာဘသူကသွားတည်ရတယ်ဒေါ်အောင်ဆန်းစုကြည်ကတည်ပြရတာဒေါ်အောင်ဆန်းစုကြည်နဲ့ကိုမေးကွန်တယ်တို့ပါဝင်ပြည်တွင်းနိုင်ငံရေးသမားတွေကိုစစ်ကောင်စီကမတရားဖိနှိပ်နေပါတယ်နှင်းဆက်နေပါတယ်ဒေါ်အောင်ဆန်းစုကြည်ကို2003ခုနှစ်ဒီပဲကြီးမှာမတရားရိုက်တတ်ပါတယ်ဆိုတဲ့အချိန်ကြမှာအမေရိကန်ကဂျိတ်လော်တွေဘာမှလော်တွေငါတို့ပိတ်ဆို့ပြတယ်တိုင်းသားတွေကြောင့်ပိတ်ဆို့တာမဟုတ်ဘူးကျွန်တော်သွေးခွဲပြောနေတာမဟုတ်ဘူးနော်အရှိဖြက်ကိုပြောနေတာခင်ဗျားတို့စစ်တိုက်လို့မြေပြင်မှာစစ်တိုက်လို့နိုင်ငံတကာပိတ်ဆို့တာမဟုတ်ဘူးနိုင်ငံရေးပါတယ်စစ်တိုက်တာမြေပြင်မှာမတိုက်ပဲနဲ့လက်ပေါ်မှာသာတိုက်လို့ရတာမဟုတ်ဘူးမြေပြင်ဆိုတာထက်ဖို့မပြောနဲ့မြေပြင်မှာစစ်တိုက်ရင်မှလူတိုင်းသိတယ်ဒါပေမဲ့အဲ့ဒီမြေပြင်မှာစစ်တိုက်နေလို့ကရင်စစ်တိုက်လို့အမေရိကန်ပိတ်ဆို့ပေးတာမဟုတ်ဘူးKIA စစ်တိုက်လို့အမေရိကန်ပိတ်ဆို့ပေးတာမဟုတ်ဘူးကိုကတ်တွေစစ်တိုက်လို့အမေရိကန်ပိတ်ဆို့ပေးတာမဟုတ်ဘူးနိုင်ငံရေးပါတယ်သူတို့ယုံကြည်လက်ခံရတဲ့နိုင်ငံရေးသမားတွေမပါဘဲနဲ့အမေရိကန်ကဘတော်မှမပိတ်ဆို့ပေးဘူးအမေရိကန်အဲ့လိုမပိတ်ဆို့ပေးဘူးဆိုရင်အမေရိကန်ကစစ်အာဏာရှင်တွေကိုဒီလက်ချက်တမိုက်မလုပ်ဘူးဆိုရင်နိုင်ငံတကာကစစ်ကောင်စီနဲ့ပူးပေါင်းပြီးစစ်ပွဲလုပ်တော့မှာစူပါရေးလုံရင်ဘာဖြစ်ပြီလဲစစ်ကောင်စီသည်အင်အားကြီးထွားတဲ့ကြီးထွားပြီးအမေရိကန်လိုကမ္ဘာချမ်းသာတဲ့နိုင်ငံဖြစ်သွားရင်သိပြီဘာမှလုပ်လို့မရတော့ဘူးကျွန်တော်တို့အဲ့ဒီချိန်မှာစစ်ကောင်စီက KNU ကိုဖြိုခွဲလိုက်တယ်လို့တက်နေပလိုက်မှာစိတ်စိတ်ခွဲပလိုက်မှာ KNU ကိုခွဲပလိုက်မှာ AA ကိုထိုးခွဲပလိုက်မှာကိုကန့်ဝင်လို့ခွဲတော့ပုံကြားရှင်လို့လွင့်သွားပြီတောင်းပလောင်ကိုခွဲပလိုက်မှာအဲ့တော့နိုင်ငံတကာပါဖို့အတွက် NUG ဆိုတဲ့ဖက်ဒရယ်အစိုးရတစ်ခုနဲ့ဖက်ဒရယ်တပ်မတော်ကြီးကိုကျွန်တော်တို့တဲကိုတဲတာအဲ့ဒီတဲတာကလည်းအဲ့ဒီနိုင်ငံတကာကနေပြီးတော့အဲ့လိုတဲဖို့အတွက်သူတို့ရဲ့နိုင်ငံရေးရည်ချင်အမြင့်ဆုံးအချိန်မှာတဲရတာဘယ်ချိန်မှာတဲရလဲစစ်တပ်ကစပစ်တဲ့အချိန်မှာမှတဲတာနိုင်ငံတကာကဒီအချိန်မှာအခုအချိန်မှာသတ်လို့ရဘာမှဒီကြောင့်စိတ်ကိုဝင်စားဘူးသူမအခုသူတို့ပါလက်ဆိုင်ပုံရေးကြည့်တယ်အချိန်အခါရှိတယ်ဆရာတို့ပြောပြောနေတယ်မြေပြင်မှာဘိနိုင်ငံတကာမြေပြင်ကိုစိတ်ကိုဝင်စားဘူးဆရာတို့အချင်းချင်းရန်ဖြစ်နေတယ်လို့ပဲထင်တာတချို့နိုင်ငံကဆိုရင်တပုံထနေလို့ထင်တာဆရာတို့မြေပြင်မှာတိုက်တဲ့အတွက်အဲ့ဒီမြေပြင်မှာရှိတဲ့ပြည်သူလည်းမလွတ်လပ်ဘူးစေအားနာရှင်လည်းဆုံးတယ်တင်းတို့လည်းဆုံးတယ်လူတွေအားလုံးစီးပွားရေးဒုက္ခရောက်ပြီးအကုန်လုံးအငက်ပေးကဖြစ်တဲ့အတွက်စစ်တိုက်တဲ့လူကိုအပြစ်ပြောနေကြတာတချို့နိုင်ငံအဲ့လိုမြင်နေတာဆရာတို့မြေပြင်ဆိုပြီးကိုးကားနေတဲ့လူများကိုကျွန်တော်ကသတိတစ်ခုထောက်ပြချင်တာကတချို့နိုင်ငံများကဆရာတို့မြေပြင်မှာအဲ့လိုတိုက်နေလို့အဲ့ဒီပြည်သူတွေမီးရှို့ခံနေကြတာအဲ့ဒီပြည်သူတွေအိုးမဲအိမ်မဲဖြစ်နေတာကိုယ်လည်းမချွေးနိုင်ပဲနဲ့တော်သူအေးစစ်စစ်စေအားနာရှင်နဲ့နေတာအကောင်ဆုံးဆိုပြီးတော့ထင်တဲ့နိုင်ငံတွေအများကြီးရှိတဲ့ကမ္ဘာပေါ်မှာ
တွေကြောင့်အဲ့လိုမြင်ခဲ့လို့လေနောက်ဆုံးနော်ဝေးကိုတည်ပြီးတော့အိုဘားမားတဲ့အာဆီယံနဲ့ပေါင်းပြီးတော့စစ်အာဏာရှင်ရဲ့2008နှစ်အကုန်လုံးကိုညှိခိုင်းပြီးတော့ NCA ထိုးခိုင်းပြီးတော့လုပ်သွားတာဘာကြောင့်လုပ်တယ်လို့ဒါကြောင့်လုပ်တာဘာလို့လဲဆရာတို့တဖွဲ့ချင်းတစုချင်းကိုဘသူကမှနိုင်ငံတော်အဆင့်နိုင်ငံတော်အစိုးရဖြစ်အသိမှတ်မပြုဆရာတို့မှဘာ background မှလည်းမရှိဘူးဘာနိုင်ငံရေးသမိုင်းမှလည်းမရှိဘူးဘာဖြတ်သန်းမှုမှလည်းမရှိဘူးအဲ့ဒီလူမျိုးတွေကိုဘယ်ကဘာမှအသိမှတ်မပြုဘူးအသိမှတ်မပြုတဲ့ခါကျရင်ဘာဖြစ်မလဲဆရာနာရှင်နေပဲသူတို့ပေါင်းမှာသူတို့တိုင်ယုံတွေရှိနေတာဝေဝေမကြည့်နဲ့ဂျပန်ကိုပဲကြည့်ကျွန်တော်တို့ဂျပန်ကိုအများနဲ့အားမရဖြစ်ခဲ့တယ်ဘာဖြစ်လို့ဂျပန်ဒီဆရာနာရှင်နေတဲ့လောက်ကောင်းနေတာလဲဘာဖြစ်လို့ဂျပန်ကဆရာနာရှင်အဲ့လိုမြင်လို့ပေါ့ရှင်းရှင်းလေးပဲအတင်တော့သူတို့ပြည်တွင်းမှာကြိုက်တဲ့နိုင်ငံရေးအော်နေသူတို့အသိမှတ်မပြုဘူးသူတို့အသိမှတ်ပြုတာနိုင်ငံကိုထိန်းထားနိုင်တဲ့စစ်အာဏာရှင်ပဲအသိမှတ်ပြုတာကျွန်တော်ပြောပြောနေတယ်ပလင်ပေါ်မှာဒစိမ့်တုံးရထားတဲ့ဘရင်ကိုပဲအသိမှတ်ပြုတာအဲ့တော့အဲ့လိုပုံစံနဲ့အဲ့ဒီလမ်းကြောင်းကိုပဲပြန်ခွဲပြီးတော့ဗမာအိယာကိုဖွဲ့မယ်ငါဒေသကိုငါအုပ်ချုပ်မယ်ဗမာအုပ်စုအုပ်ချုပ်မယ်ဆိုတဲ့အဲ့ဒီလမ်းကြောင်းကိုပြန်တည်နေခြင်းဟာတော်လန်ရေးဟာဘရောမအောင်မြင်မှုမရှိဘူးခဏလေးနော်အဲ့တော့ဒီလမ်းကြောင်းတွေပဲပြန်လာတည်ခြင်းဟာဒီလမ်းကြောင်းနေတဲ့ဒီလမ်းကြောင်းပဲရှိနေတာဖြစ်တဲ့အတွက်ကိုယ်တဘောနဲ့ကိုယ်စစ်တိုက်တာတိုက်လို့ရတယ်တဘုံဝင်ဖြစ်သွားမှာအဲ့ဒီဒေသဆိုင်ရာတဘုံတွေကိုစစ်အာဏာရှင်ကပြောချင်တာအဲ့ဒီကိုယ်သဘောနဲ့ကိုယ်စစ်တိုက်တဲ့လူကရန်ကုန်ကိုလာမတိုက်နိုင်ဘူးမန္တလေးကိုလာမတိုက်နိုင်ဘူးနေပြည်တော်ကိုလာမတိုက်နိုင်ဘူးအဲ့တော့ရန်ကုန်မန္တလေးနေပြည်တော်ကိုလာမတိုက်နိုင်ဘူးဆိုရင်စစ်အာဏာရှင်ကအေးအေးဆေးဆေးလေးဟိုလူတွေကိုဒီလေဇာမိုက်လုပ်လိုက်မယ်အကြဖက်တွေသဘုံတွေလုပ်ပလိုက်မယ်နိုင်ငံတကာကတဖြည်းဖြည်းနဲ့စစ်အာဏာရှင်နဲ့ပြန်ပြေလဲဝဲစစ်အာဏာရှင်အင်အားကြီးထွက်လာပြီးမှအဲ့လူတွေကိုတစ်ဖွဲ့ချင်းတစ်ဖွဲ့ချင်းပြန်ကောက်စားပါအဲ့ဒီချိန်မှာအဲ့ဒီအဖွဲ့တွေကိုစားပြောပေးမယ့် NUG မရှိဘူးနိုင်ငံတကာကစကားပေါက်မဲ့လူမရှိတော့အကုန်လုံးခံလိုက်ရမှာအဲ့ဒီချိန်မှာနိုင်ငံတကာကဘာကိုယူလိုက်မယ်လို့ထင်လဲပြည်တွင်းနိုင်ငံရေးသမားတွေကိုပြန်လှည့်ရောမှာပြည်တွင်းမှာအချင်းကြခံရတဲ့ဒေါ်ဆန်းစုကြည်ပြည်တွင်းမှာအခုအချင်းကြခံနေရတဲ့နိုင်ချင်းတွေကိုပဲပြန်လှည့်ပြီးသွားမှာနောက်ဆုံးနိုင်ငံတကာကပြည်တွင်းမှာရှိတဲ့ NLD ပါတီကိုပဲပြန်လှည့်သွားမှာအတင်တော့ဘလို့ပဲညင်းပယ်ညင်းပယ်နိုင်ငံတကာက NLD ကိုပဲပြန်လှည့်မှာဘာလို့ပြည်တွင်းမှာ NLD ကိုပဲသူတို့ယုံတယ်ဘာဖြစ်လို့လဲအမှန်တကယ်ဒီမိုကရေစီနဲ့သမိုင်းကြောင်းရှိတဲ့နိုင်ငံရေးပါတီဒေါ်ဆန်းစုကြည်မရှိတော့ရင်လည်းပြည်တွင်းမှာရှိတဲ့နိုင်ငံရေးပါတီကိုပြန်လှည့်သွားမယ်အတင်တော့ခဏတော့တဖွဲ့ချင်းလက်နက်ကင်တာတဲ့ဗမာအီယာဦးပဲပြောပြောဘကိုးအီယာဦးပဲပြောပြောရန်ကုန်အဖွဲ့ပဲပြောပြောစကိုင်းအဖွဲ့ပဲပြောပြောမကွေးအဖွဲ့ပဲပြောဘယ်သူမှစကားတွေတော့ထည့်မပြောတော့အဲ့ဒီချိန်မှာတင်တော့ဘာဖြစ်သွားမလဲတယောက်တစ်ပေါက်တွေနဲ့တဖြည်းဖြည်းတဖြည်းဖြည်းဘယ်ပြည်သူမှလည်းမရှိတော့ဘူးဆိုရင်ကိုကနောက်ဆုံးဘာဖြစ်မလဲငက်ပြတ်လာပြီရိတ်ခါမရှိတော့ဘူးရိတ်ခါပြတ်ပြီအဲ့ဒီချိန်မှာဟိုဘက်ကဖြက်လေးပြတ်ဖြတ်ချမယ်အဲ့ဒီချိန်မှာနောက်ဆုံးကြတော့တဖြည်းဖြည်းတဖြည်းဖြည်းအကုန်လုံးအချီးနှီးဖြစ်သွားမယ်အချီးနှီးမဖြစ်ချင်တဲ့လူကနောက်ဆုံးဘာဖြစ်မလဲ NCA ထိုးမယ်ဆက်အနာရှင်စနစ်ကိုအတိမတ်ပြုပေးမယ်သူတို့နဲ့ပဲသူတို့ရွေးကောက်ပွဲမှာဝင်ပါမယ်လို့မယ်အေးရအေးဒေသမှာဒေါက်တာအေးမောင်တို့လိုဒေါက်တာအေးမောင်တို့လိုဒေါ်အေးမျိုးစိန်တို့လိုခမောက်ပါတီကဦးသိန်းညို့တို့လိုဒေါ်တပတ်ခိုင်တို့လိုဦးကကိုကြီးတို့လိုငါမောကမွန်ကောင်းဆောင်နေကျွန်တော်နမဲဒီမိနေလို့အဲ့ဒီလူမျိုးအဆင့်နဲ့ရောက်သွားမှာနောက်တစ်ခုကကြားဖြူပါတီကဆိုင်းအိုက်ပေါင်းတို့လိုစောမြရာဇာလင်းတို့လိုအဲ့လိုမျိုးအဖြစ်ပဲရောက်သွားပြီးစစ်အာဏာရှင်နဲ့ပူဇော်ပေါင်းစားပြီးပြည်သူတွေကတော့စစ်အာဏာရှင်စနစ်အောက်မှာပဲအသက်တွေပေးလိုက်ရမယ်
ဆုံးရှုံးမှုတွေပြေးလိုက်မယ်ခုံအုပ်ကားတို့လို့နော်အိုးအိမ်တွေမိရှုခံလိုက်ရမယ်သေးတဲ့လူကသေသွားမယ်သူတို့တွေကပဲဒေါက်တာအင်းမော်လို့လူပဲကောင်းမောင်းတစ်ခုခုနဲ့စစ်အာဏာရှင်နဲ့ပလူပလဲလို့စောမြရာဇာလေးတို့လို့ပလူပလဲတွေလို့ဥစောအိုက်ပေါင်းတို့လို့ကြားပြူပါတီရပုံကိုယ်တွေဦးသိန်းစိုးတို့လို့အခုဆိုရင်ဒါတတခိုင်လို့ဆိုဝန်ကြီးဖြစ်နေပြီလေဒေါ်ဆောင်စုကြီးအစိုးရလက်ထက်မှာသူ့ဝန်ကြီးတောင်းတယ်မပေးဘူးဟိုဝန်ကြီးလှုပ်ရှင်တော့ဆက်အနာရှင်တဲ့တပောင်ကြီးဝန်ကြီးလှုပ်နေပြီသူ့ဝန်ကြီးလှုပ်ရှင်တာတိုက်ပြဒီမိုကရေစီရတာမရတာသူစိတ်ဝင်စားဘူးသူ့ဝန်ကြီးလှုပ်ရှင်တာအဲ့တော့အဲ့ရမျိုးအဆင့်ကိုပဲရောက်သွားမှာကျွန်တော်တို့လိုချင်တဲ့ဆက်အနာရှင်စနစ်ကိုမြေလှမ်းတဲ့စနစ်ကတော့ဘယ်တော့မှဖြစ်လာမှာမဟုတ်ဘူးရုပ်စော့အစုံဘာဖြစ်သွားနိုင်လဲဆိုတော့အတင်းတို့အခုရွေးချယ်နေတဲ့ဗမာအီအာဟုတ်ဒေသဆိုင်ရာအန်ယူဂျီလက်မခံတဲ့အဖွဲ့တွေကဘယ်ဝသွားဥတီသွားမလို့ရုပ်ဆော့အစုံကျွန်တော်တို့ပြည်သူတွေကန်ကောင်းခဲ့ရင်တော့တရုတ်လူတူးတက်သွားတာတော့ဖြစ်နိုင်တယ်။ချမ်းသာသွားတာတော့ဖြစ်နိုင်တယ်။ဒါမဖြစ်နိုင်ဘူးလို့ဘယ်သူမှမပြောနိုင်ဘူး။ဒါပေမဲ့နိုင်ဟန်တာတို့လို့ဒါပေမဲ့သိကြတာကတော့ဒီစစ်အာဏာရှင်တွေရဲ့ဇယိုက်တွေနဲ့တရုတ်ကောင်းဆောင်တွေလည်းမတူဘူး။တရုတ်ကောင်းဆောင်တွေအမျှော်မြင်ကြီးပုံနဲ့ဒီစစ်အာဏာရှင်တွေကိုကြိုးရှာတာလည်းမတူတာဖြစ်တဲ့အတွက်နောက်ဆုံးပြည်သူတွေဟာဒုက္ခရောက်တဲ့သူတွေအဲ့ဒီလူတွေအားလုံးကိုသူကအကုန်ဆွဲစီးပလိုက်မှာအဲ့တော့တိုင်းသားတွေကလည်းသူတည်သားမှာပဲတိုက်လိုက်ချက်လိုက်သူခွဲတာခံလိုက်တိုက်လိုက်ခတ်လိုက်သူခွဲတာခံလိုက်အေးအေးလည်းပြန်တိုက်ခံရလိုက်ကိုကလည်းပြန်တိုက်ခံတအောင်ပလောင်လည်းပြန်တယ်ဒီလိုနဲ့ပဲပြီးသွားမှာသူကျင်တာဟာစစ်အာဏာရှင်ကိုကျွန်တော်ပြည်တွင်းအားတစ်ခုတည်းနဲ့တိုက်လို့မနိုင်ဘူးမြေပြင်မှာတိုက်လို့မနိုင်ဘူးမြေပြင်လာကြည့်မြေပြင်လာကြည့်ပြောနေတဲ့သူများကိုပြောချင်တာကစစ်အာဏာရှင်မြေပြင်မှာတိုက်ဖို့အတွက်နိုင်ငံတကာကစစ်အာဏာရှင်ကိုချိနဲ့အောင်ဝိုင်းလုထားပေးရတယ်ဖြက်လေးဖြက်ဝိုင်းလုထားရတယ်စီးပွားရေးပိတ်ဆို့ထားရတယ်သူတို့နဲ့အဆက်ဆက်မလုပ်ဘူးလုပ်ရတယ်သူတို့ကိုစိတ်တက်ရေးရာချုံးနှိမ်ထားရတယ်သူတို့ကိုအထီးကျန်ထားရတယ်အဲ့ဒီမျိုးဝိုင်းလုထားရတာအဲ့တော့ energy ဥဆောင်တဲ့ federal အစိုးရတစ်ခုအဲ့ဒီ federal အစိုးရကိုလည်းတိုင်းရင်းသားအဓိကတိုင်းရင်းသားခေါင်းဆောင်တွေဝိုင်းရမယံပဲနဲ့ဒီတော်လန်ရေးမှာစစ်အာဏာရှင်ကိုဘယ်တော့မှမနိုင်ဘူး။ဘာဖြစ်လို့လဲ။မြန်မာနိုင်ငံမှာဖြစ်ခဲ့တဲ့တမိုင်းကြောင်တစ်ခုလုံးကိုရှင်းကြည့်လိုက်ရင်ဒီတိုင်းပဲဖြစ်ခဲ့တာ။အဲ့ဒီလမ်းကြောင်ကိုစစ်အာဏာရှင်ကပြန်တည်ဖို့အတွက်ဤမျိုးစုံမှာသူတို့မှာရှိတဲ့စီးပွားရေးအင်အားစီးရေးအင်အားဒဏ္ဍာရီအင်အားဖက်စီနိုင်တဲ့အင်အားဤမျိုးစုံနဲ့ဝါရဖြတ်မှာဤမျိုးစုံနဲ့အဲ့ဒီလူတွေကိုကျွန်တော်တို့ကြားထဲကိုထိုးသွင်းပြီးတော့အခုလိုအတင်းအကျပ်ကိုမန့်နေဝင်ရေးခိုင်းမှာအတင်းအကျပ်ဝင်ပြီးဝိုင်းရေးမှာဝိုင်းပြီးဝါရဖြတ်မှာဝိုင်းပြီးတော့အားပေးမှာဝိုင်းပြီးတော့ဒီလမ်းကြောင်းတွေကိုဒီတက်လမ်းကြောင်းတွေကိုထိုးသွင်းမှာဒီလိုပဲလုပ်ခဲ့မှာကျွန်တော်တို့ကိုယ့်အခွန်ကိုယ့်အားနဲ့တိုက်လို့ရရဲ့ဆိုရင်ကျွန်တော်နိုင်ခဲ့တာကြားလာပြီစေအာနာရှင်တော်သူခုံသူအားနဲ့ယက်တီလို့မရလို့စေအာနာရှင်တော်ငါတို့အားနဲ့ငါတို့တိုက်လို့မရမှန်းသိလို့တရုတ်ကိုအာကိုခြေတလုံးဖတ်ထားတာရုရှားကိုခြေတလုံးဖတ်ထားတာမနေ့တနေ့ရမှလက်နဲ့ထကင်ပြီးမနေ့တနေ့ရမှစေဘော်တယောက်လာတဲ့လူတွေကကိုယ့်အားကိုကိုယ်နဲ့မြေပြင်မှာလာတိုက်ပါလားမြေပြင်မှာလာတိုက်ပါလားမြေပြင်မှာလာကြည့်ပါလားပြောနေတဲ့သူများကိုမေးချင်တာကစေအာနာရှင်တော်သူ့အတူမရက်တည်နိုင်လို့မြေပြင်မှာမရက်တည်နိုင်လို့တရုတ်အားကိုယူထားရတာရုရှားအားကိုယူထားရတာကျွန်တော်တို့ကအမေရိကန်အား UK အား EU အား ASEAN အားအိန္ဒိယအားမပါဘဲနဲ့စေအာနာကြီးကိုပကိုမပခုံးချင်းမရှင်းနိုင်ဘူးခဏတာပဲအောင်မြင်မှုရမှာရေရှည်မှာကြဆုံးမှာသူတို့မှာရှိနေတဲ့ဒနာအင်အားသူတို့မှာရှိတဲ့စင်အင်အားသူတို့မှာသူတို့တိဆောက်ထားတဲ့တနိုင်ငံလုံးအတိုင်းအတာနဲ့ရှိတဲ့ကိုယ်ရက်ကျွန်တော်တို့မှာအဲ့ဒီကိုယ်ရက်မရှိဘူးယနေ့ထိမရှိဘူးယနေ့ NUG တိဆောက်နေတာကိုတိဆောက်လို့မရအောင်ဤမျိုးစုံနဲ့ဖြည့်ဆည်းနေကြတာဖြစ်တဲ့အတွက်ဘယ်လိုမှတိဆောက်လို့မရအောင်ဖြစ်နေတယ်သူတို့မှာအဲ့ဒီအင်အားရှိတယ်အဲ့ဒီကိုယ်ရက်ရှိတယ်သူတို့မှာဝါဒဖြတ်ပြီးမဲ့လူတွေရှိတယ်အဲ့ဒီလူတွေအားလုံးကိုပတ်စံပေးပြီးတော့ပတ်စံနဲ့ပေါက်ပြီးတော့နိုင်ငံတကာမှာနေပြီးမဲ့အမေရိကန်မှာနေ UK မှာနေဥရောပမှာနေအဲ့လူတွေအားလုံးကိုပတ်စံပုံပေါက်ပြီးသူတို့ဘက်ကဝါဒဖြတ်ခိုင်းနိုင်တယ်အင်အားရှိတယ်ကျွန်တော်တို့မှာဘာမှမရှိဘူးတို့ဒီပြည်သူရဲ့ကုထမင်းကိုစားတဲ့ volunteer အားနဲ့ပဲတိုက်နေရတာအဲ့တော့အဲ့ဒီအင်အားမပါဘဲနဲ့
မြေပြင်မှာငါလုံးမှငါဖြစ်မယ်မြေပြင်ကိုလာကြည့်ပါလားမြေပြင်ကိုလာအဲ့ဒီမြေပြင်မှာကြည့်လို့မြေပြင်မှာတိုက်လို့နိုင်ချင်းဆိုရင်ကျန်ယူမျိုးတွေတိုင်းလိုက်တာကြားလာပြီဥကျွန်တော်ထောက်ပြမယ်88ထဲကနေပြီးတော့2021ခုနှစ်အထိကျန်ယူတိုင်းနိုင်တဲ့စစ်စခန်းတပ်ရင်းတစ်ခုရှိရင်ကျွန်တော်လမ်းကြိုးထုတ်ထောက်ပြ88ထဲကနေပြီးတော့2021ခုနှစ်တည်းကိုကန့်ကတိုင်းနိုင်တဲ့တပ်ရင်းတည်းရင်တောင်ဘလောင်ကတိုင်းနိုင်တဲ့တိုက်ရင်တရင်အေအေကတိုင်းနိုင်တဲ့တိုက်ရင်တရင်တိုက်ရင်တော့ကျွန်တော်ပြောတာကရင်ဒီတိုင်းနိုင်တဲ့တိုက်ရင်တရင်ချင်းတိုင်းနိုင်တဲ့တိုက်ရင်တရင်ရှိလမ်းကျိုးထုတ်ပြမရှိဘူးရဲစခန်းတော့တော့မတိုက်နိုင်ဘူးတိုက်ရင်သိမ်းဖို့နေနေတာရဲစခန်းတော့မတိုက်နိုင်ဘူးစစ်ကောင်စီကအဲ့လောက်ထိတနိုင်ငံလုံးကိုထိန်းထားနိုင်တာတနိုင်ငံလုံးမှာရှိတဲ့မြို့နယ်330ပြိုးနယ်မှာမြို့နယ်မှာရှိတဲ့ပြည်သူတွေအားလုံးကိုသူတို့ကင်လှုပ်ထားနိုင်တယ်အပေါ်ကတစ်ချက်မိတ်ပေးတဲ့နယ်တခါတည်းရှိသမျှတပ်တွေအားလုံးလာပြီးရှိသမျှအိမ်တွေအကုန်ဝင်ဖမ်းတာအာဏာသိမ်းတဲ့ညမှာဘယ်လိုဖမ်းသွားလဲကြည့်လိုက်အဲ့ဒီအင်အားကိုကျွန်တော်တို့ကတေချာစဉ်းစားပြီးအားလုံးဝိုင်းလှုပ်ပြီး NUG ဆိုတဲ့အစိုးရတစ်ဖွဲ့နဲ့ဝိုင်းတိုက်မယ်ဆိုတဲ့ Federal အစိုးရကိုတည်ထားတာနိုင်ငံတကာကိုကျွန်တော်တို့မကြစ်လုပ်ထားတာသူတို့နောက်မှာတရုတ်ရှိနေတယ်သူတို့နောက်မှာခရိုနီတွေအပြည့်ရှိနေတယ်တရုတ်နောက်မှာရုရှားရှိနေတယ်ကိုနောက်မှာဘာသူရှိလဲမြေပြင်ကိုလာကြည့်ပါလားမြေပြင်ကိုလာကြည့်ပါလားမေးနေတဲ့လူကိုကျွန်တော်မေးလိုက်မယ်ခင်ဗျားတို့နောက်မှာတရုတ်ရှိသလားခင်ဗျားတို့ဘာဒေါ်လာ3000နဲ့ရှိတဲ့လူရှိသလားမရှိဘူးအဲ့ဒီတော့ကျွန်တော်တို့ဒီအမေရိကန်เนี่ยอนาคตနိုင်ငံကိုအဲ့ဒီအားကိုပြီးထားတာဆေးအနာရှင်ပြုတ်စားပလိုက်မယ်အားလုံးကိုတကယ်လည်းပြုတ်စားခဲ့ပြီ KNU ကိုကြည်ဒီနေ့ထိလန်လန်မထူနိုင်ဘူးဒီနေ့ထိ KNU ဟာလန်လန်မထူနိုင်ဘူးဟိုတနေ့ကဖိုတိုစောတော်နီပြောတဲ့စကားအမှန်ခင်ဗျားတို့ကျွန်တော်တိုက်ရှင်နေခင်ဗျား physically ကျွန်တော်အခုဒါပဲမရှိဘူးမရှိမှမရှိတာကဲယူလို့အဖွဲ့အစည်းတွေတောင်တရင်တရင်မြို့တစ်မြို့ကိုတိမ့်ဖို့တဲ့မရှိဘဲနဲ့မနေ့တနေ့ကမှထထောင်တဲ့အဖွဲ့တွေကမြေပြင်ကိုလာကြည့်ပါလားအန်တူကြီးဘာလုပ်နေတာလဲလာပြောနေကြတယ်ကျွန်တော်တို့ဟာမြို့တစ်မြို့ကိုတိမ့်ဖို့ခေါင်းဆောင်လုပ်ဖို့အတွက်လုပ်နေတာပေါ့ဒီစစ်အာဏာရှင်ကိုပခုံးချင်းရှင်မှာစစ်အာဏာရှင်ကိုပခုံးချင်းရှင်ဖို့အတွက်ကိုတယောက်တည်းရှင်လို့မရတာဖြစ်တဲ့အတွက်အမေရိကန်အား UK အား EU အားကိုယူမှာอยู่บ่ด้วยตรุปี่เลยเดตรุลักขันไหนเดอโซฮาตะคูเนตรุลักขันสกาเปียวเมနိုင်ငံရေးသမားတွေเนဖွဲ့ရတာမနေ့တနေ့ရမှာတတက်ကန်ပြီးတော့ခေါင်းအန်ယူဂျီမှာဝင်ကြီးလာလို့လို့မရဘူးဘယ်အဆိုရမှာအဲ့ဒီလူစကားမပြောဘူးနိုင်ငံရေးဖြတ်တောင်းမှုရှိသလားလွတ်တော်ကိုယ်စားလှယ်ဖြစ်ခဲ့သလားအဲ့ဒါမှ UK ဝင်ကြီးနိုင်ငံတိုင်းဝင်ကြီးစကားပြောမှာဒါကြောင့်ဒေါ်စင်မောင်တို့ကိုထိုးထည့်ထားရတာရှင်းရှင်းလေးအနောက်နိုင်ငံကလူတွေကနိုင်ငံရေးသမားမှစကားပြောတာစစ်ခေါင်းဆောင်ကိုစကားတဲ့အောင်လှည့်မတည့်ဘူးလှည့်မကြည့်ဘူးဒါကြောင့် CRPH ကိုတည်ထားရတာကိုမမလုံနိုင်တဲ့ကိစ္စကိုမဖြစ်နိုင်တဲ့ကိစ္စတခုကိုအလကားတိုက်ခိုက်နေကြတာရှင်းရှင်းလေးလှည့်တော့ကြည့်မှာမဟုတ်ဘူးအမေရိကန်လွှတ်တော်မှာစကားပြောဖို့နေသေးတာအမေရိကန်လွှတ်တော်မှာဥပဒေထဲမှာပါဖို့နေသေးတာ290ရှိပြီး KNU တိုက်နေတာ290ရှိပြီး KNU တိုက်နေတာတိုင်းရင်းသားလက်နက်ကိုင်များအနေနဲ့ဘယ်တော့ကအမေရိကန်လွှတ်တော်မှာပါခဲ့ဘူးလဲဘယ်တော့ကနိုင်ငံခြားရေးဝန်ကြီးအဆင့်တွေကအခုလိုဒေါ်စင်မောင်တို့ကိုတွေ့သလိုတွေ့ခဲ့ဘူးသလဲဘယ်တော့ကအေပီတော်ထိအဖိတ်ကြားခံခဲ့ရဘူးသလဲအဲ့မနေ့တနေ့ကမှတော်လိုင်းရင်မှပါပြီးဖြာဝင်ခင်းပြီးခေါင်းဆောင်လှုပ်ချင်ပြီးတနက်ကန်ပြီးအဲ့ဒီအဆင့်ကိုကဘာကအတိမတ်မပြုဘူးပြောချင်တာကသူ့မှာလုံနိုင်တဲ့ well power ရှိတယ်သူ့မှာလုံနိုင်တဲ့နိုင်ငံတကာတန်းဝင်တဲ့အနေအထားတွေရှိနေတယ်ဒီလူတွေကိုကျွန်တော်တို့ကလှုပ်ရှားရမှာပါအဲ့ဒီစကားလုံးကအလွန်အမတန်ပြင်းထန်တယ်ဒါပေမဲ့ပုပ်ပွေလင်းနေပြောလှုပ်ရှားရမှာသူတို့ကိုတဲပေးရမှာသူတို့ကိုခေါင်းဆောင်တင်ရမှာအဓိကကျွန်တော်တို့လိုချင်တာ
သူတို့နေရာမှာဝန်ကြီးလှုပ်ရှင်တာမဟုတ်ဘူးသူတို့နေရာမှာသမ္မတလှုပ်ရှင်တာမဟုတ်ဘူးထင်ပေါ်ကြိုကြားရှင်တာမဟုတ်ဘူးဆေးအနာရှင်ကိုတိုက်ရှင်တာရှိရှိလေးကိစ္စဒါကြောင့် NLD ကိုတိုက်ခိုက်ခဲ့တဲ့လူတွေ No Vote Campaign အကြီးအကျယ်လှုပ်ခဲ့တဲ့လူတွေရိုဟင်ဂျာကိုအကြောင်းပြပြီး NLD ကရိုဟင်ဂျာဘက်ကမပါပါဘူးလူမျိုးတို့တက်ဖြတ်ခဲ့ပါတယ်ဒေါအောင်ဆန်းစုကြည်ကလူမျိုးတို့တက်ဖြတ်ခဲ့ပါတယ်ဆိုပြီးဆွဆဲပုတ်ခတ်ပြီး NLD ကိုပြောခဲ့တဲ့လူတွေဒီနေ့အကုန်ပြိုင်ထွက်လာပြီသူတို့ရည်ရွယ်ချက်ဒီ NLD ကိုတိုက်ခိုက်မယ် NUG ကိုတိုက်ခိုက်မယ် CRPA ကိုတိုက်ခိုက်မယ်ဒေါက်တာဝင်းမြတ်အေးကိုတိုက်ခိုက်မယ်အဲလိုတိုက်ခိုက်မှုကနေပြီးတော့ NUG ကိုပြိုကွဲအောင်လုပ်မယ်အေးရနေမြေမှာမလုပ်နဲ့သူတို့လိုချင်တဲ့ဒေသဆိုင်ရာခေါင်းဆောင်တွေကိုထိုးတင်မယ်အီယာဝူတွေဖွဲ့မယ်ဗမာအီယာဝူဆိုပြီးတော့ခေါင်းဆောင်တွေနာမည်အစ်စ်တွေနဲ့ထောင်ဝင်လူကြားကောင်းအောင်ဗမာအတွက်ပဲလုပ်ပေးသလိုလူနဲ့နောက်ဆုံးကြတော့ဆေးအာနာရှင်နဲ့ပေါင်းပြီး ABSDF လို့လက်မှတ်ထိုးပြီးငြိမ်းချမ်းရေးညီလာခံတစ်ဆင့်ပါတီတွေထောင်ပြီးအင်းနုစိန်တို့လိုဒေါက်တာအေးမောင်တို့လိုဦးသိန်းညိုတို့လိုတတ်တတ်ခိုင်တို့လိုလှုပ်ရှားဖို့အဆင့်ကိုပဲရောက်သွားမှာတေသူကတော့မေးရှို့ခံရရှို့ပြပါပြီ။စကိုင်းကုံပြီ။မကွေးကုံပြီ။ချင်းကုံပြီ။ကရင်ပြည်ကုံပြီ။ရခိုင်ကုံပြီ။အချိန်တိုင်းပါပြန်ရမယ်။စစ်ကောင်စီပဲပြန်လို့ပဲ။စစ်ကောင်စီပဲပြန်ရပြီ။ NCA ထိုးမှကြောဘာကိစ္စကျွန်တော်တို့ကတော်လှန်ရေးလုပ်နေရအောင်ပါလေ။ဘာကိစ္စလမ်းပေါ်မှာထိုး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 အိမ်နေမေးရှို့ခံငကိုတဲ့စစ်ကောင်စီတွေပဲနေလိုက်မှာပေါ့။ရှင်းနေတဲ့ကိစ္စကြီး။ဒါကြောင့်ဒီကွင်းကိုတည်ထားတာကဘာကြီးကိုမျက်လဲပြမှာအဲ့ဒီမျက်လဲပြတဲ့အတိုင်းလေပြည်သူတွေက NUG လုတ်ပြရတာဘာဖြစ်လဲသူတို့ကအဲ့ဒီလူတွေမှာစကားပြောတာမင်းတနေ့ကမှဘယ်ကပေါ်လာမှန်းမသိတဲ့လူဘယ်ကဘာမှစကားမပြောဘူးနိုင်ငံရေးဖြတ်တန်းမှုတမိုင်းမရှိဘူးတိုင်းပြည်မှာဥဆောင်ခဲ့တဲ့တမိုင်းလည်းမရှိဘူးပြည်သူလေးစားကြည်ညိုရတဲ့ပုံကလည်းမဟုတ်ဘူးကဘာခေါင်းဆောင်တွေကအချင်းမဟုတ်ဘူးအချို့တွေသူတို့နိုင်ငံကိုသူတို့အုပ်ချုပ်နေတာကဘာကြီးကိုအုပ်ချုပ်နေတာကိုလိုနီလုတ်ခဲ့တာ UK အစိုးရကိုလှည့်ပြဖို့မကြိုးစားနဲ့ US အစိုးရကိုလှည့်ပြဖို့မကြိုးစားနဲ့ဒကဘာကြီးကိုမှုွေးနေတာဒကဘာအလုံးကိုမှုွေးနေတာအဲ့ဒါမှသာလေကျွန်တော်တို့ကသူတို့နဲ့လိုက်လျောညီတွေသွားနေရကျောင်းရှင်အားစစ်အာဏာရှင်စနစ်တစ်ခုလုံးကိုကျွန်တော်တို့ကအမြင့်ဖြတ်မှာအဲ့ဒီအမြင့်ဖြတ်ဖို့အတွက်ကျွန်တော်တို့ဂျန်စီကလင်းငယ်များကစူးစမ်းပေးနေတယ်လူကြီးတွေကကလပ်ဖန်ဝင်မထိုးကြနဲ့ကလေးတွေဟာသူတို့လို့သူတို့လုပ်နေတယ်ကျောင်းရှင်အားဟာစေအာနာရှင်ကပေါ့တည်းမဟုတ်ဘူးနှစ်ခွနဲ့စရာမဖြိုးနိုင်တာအခုမှမနေ့တနေ့ရမှာဘူမှုကြိုးတွေလက်နဲ့ချတယ်မနေ့ရဆိုကိုနေမျိုးစင်ကစကားစားရုံးရှိမှာသွားပြီးတော့သူတို့ကိုသွားပြီးတော့လက်နဲ့ချဖို့တော့သက်စီရုံးနေမိုက်ကြီးနဲ့ဘယ်တုန်းကအဲ့ဒီအခွင့်အရေးရခဲ့ဘူးလို့လဲဘယ်တုန်းကအဲ့ဒီအခွင့်အရေးရခဲ့ဘူးလို့လဲတနင်္ဂနွေလုံးပြည်သူတွေက NUG ဆိုတဲ့တစုတစည်းတဲ့အောက်ကနေသွားနေတဲ့လမ်းကြောင်းကိုရတို့ဒီခွေးတွေရလာတာနာမည်ထက်မပြောပါနဲ့လို့ကျွန်တော်တစ်ချိန်လုံးပြောနေတယ်ညီကိုအစိမ်းနဲ့တီနဲ့စတဲ့အကိုနာမည်ထက်မပြောပါနဲ့ကျွန်တော်ဘသူကမှရည်ရွယ်နေတာမဟုတ်ဘူးဘသူကမှလည်းမတိုက်ခိုက်ဘူးတော်လိုင်းရို့တစုံလုံးအနေနဲ့ပဲကျွန်တော်ပြောနေတာဘယ်ပုံကူကမှကျွန်တော်မတိုက်ခိုက်ဘူးဒါပေမဲ့တစုံလုံးကျွန်တော်တို့တည်ထားတာဒီတစုံလုံးတည်ထားမှကျွန်တော်တို့သွားလို့ရမှာဒါကိုမိမောင်းထုတ်တင်ပြလိုက်ရပါတယ်အားလုံးမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်
ဒါကျွန်တော်ဆက်ခဲ့တယ်ကျွန်တော်ရဲ့ဘဝတမိုင်းကြောင့်တစ်ခုလုံးကိုကျွန်တော်တဖြည်းဖြည်းနှီးကုန်းချုပ်လာပြီနှီးကုန်းတော့မရောက်သေးပါဘူးဒါတော်လိုင်းကာလပဲရှိသေးတယ်ဒါကျွန်တော်ရဲ့ယုံကြည်ချက်ဒါကျွန်တော်ရဲ့ယက်တီချက်ဒီနေ့ကျွန်တော်ပြောနေရတဲ့ live ရဲ့အသက်ဒီနေ့ကျွန်တော်နေ့တိုင်းနေ့တိုင်းအချိန်ပေးနေရတဲ့အသက်ဒါကျွန်တော်ရဲ့ biography ပဲကျွန်တော်ရဲ့ကိုယ်ပိုင်ရေးအထုပ်ပတ်တီးပဲဒါကျွန်တော်ရဲ့ copyright ပဲကြောချင်တာဟာဒီပုံစံနဲ့ကိုကျွန်တော်တို့ပုံဖော်တာဒီပုံစံနဲ့မှကျွန်တော်တို့သွားလို့ရမှာအသေးဖွဲတိုက်ခိုက်မှုတွေရှိမယ်နားနစ်နာမှုရှိမယ်ဒါတွေကတော့ဖြစ်မှာပဲပပြောင်းအောင်ကျွန်တော်ဝိုင်းကြိုးစားမယ်လူတိုင်းလွတ်လပ်စွာယုံကြည်ခွင့်ရှိတယ်လူတိုင်းလွတ်လပ်စွာသဘောထားကွဲလွဲခွင့်ရှိတယ်လူတိုင်းလွတ်လပ်စွာယက်တီခွင့်ရှိတယ်ဒါပေမဲ့ကျွန်တော်တို့ဒီအဲ့တော့သွားနေကြတာပဲအားလုံးမင်္ဂလာပါယေရှုအများကြီးတင်ပါတယ်ပရိုဆိုတော်ဒီပြောတဲ့စကားတစ်ခုရှိပါတယ်မြောက်ပိုင်းအဖွဲ့တွေကတိုက်နေတယ်ပြောချင်တာကကြားဖြန့်ကိုလောက်ကင်မှာတသိတယ်။ဘာလို့မင်းတို့ KNU ကလည်းဒီပါလေဟိုသူတို့ပါ KK ပတ်လာပါလား။ဒီချူကုတ်ကူကိုမသိသေးတာလေဆိုတော့ဟုတ်ကဲ့ပါတဲ့။ physical အကူအညီတွေလိုနေပါတယ်တဲ့။လမ်းပြပေးပါတဲ့။ကူညီပေးပါတဲ့ကျွန်တော်တိုက်ပေးမယ်တဲ့။အားလုံးပါမင်္ဂလာပါ။ကျေးဇူးများတင်ပါတယ်။ဒီစုံများကြီးတင်ပါတယ်ခင်ဗျ